你看看，这条猫来了是不？来了，妈妈阿勇在呢，爸爸没来，他也不去。哎呀，爸爸给我做什么路啊？我讲那好点，他看地回来是不？地给别人了呢，俺爸爸咱得拿好点，他们说我没玩呢，干的玩。我们家买的是比较好呗，地价多少？我这买的比较多，你那路路，我四天嘛，始终省下来呀。เนี่ยเราทำอะไรก็พอแล้วเดี๋ยวเราจะไปยืนในสุดที่บ่อเลยกันยังน้ำยังดูรีบีว่าอย่างน้ำยังมาจริงเลยโอ้บีถ้าไปเชฟยังยังเลยเรื่องโซ่แบบจริงอย่างใช่ผมพี่เราดูอะไรแบบนี้ที่เราเล่นน้ำเองเราพูดเก่าหน่อยเลยเขาไปถ้าว่าไม่ใช่เจ้าก็เขาเนาะแต่เพื่อนแต่ไม่เอาถูกไหมเต็มเขาไปถ้าพาที่ไหนไม่ใช่เนี่ยนะอ๋อเขาไปถ้าไม่จีละจีซ่ามีจีซ่ามาเดี๋ยวเราคุยกันเนสเซอร์คนเนสเซอร์คนเนี่ยเนี่ยที่เราบอกได้เขาเรียกว่าทำไมเป็นคนโซนันดาวิเขาไปไม่ยากหรอกทุกอย่างเกิดมีเงินมาเป็นลูกคนคิมโมเมนต์คิมโมเมนต์เองอารมณ์มีอะไรเนาะเอามันนั่งไม่รู้ว่าจะมันไหนนะครับวันนี้เราเรียกทัวร์พี่คิดเรื่องอะไรเดียวตรงนู้นลีลงลีลงลีลงเสียเลยลูกชายพี่นี่ใจร้อนวะโอ้ยโอ้ยจุดๆคิดกันที่เราทำให้ตลกเนาะน่าลุ้นเลยได้ยังเนาะเกิดมีเงินตรงนี้ทำไมเอาสู้เลยพี่เสียสู้สูเล็บสูเล็บสูเล็บพิเศษเออมันยีปีทำอะไรยากเนาะไม่เอาแต่เวลาชิดอะไรแต่เด็กดีไม่เอาแต่ก่อนแต่เด็กแต่ก่อนแต่กูเอาลูกมาหรอโอ้ว่าบอกทุกคนเจ้าเด็ดเดียวสิงคโปร์มาเจ้าเด็ดอ๋อสิงคโปร์มาเจ้าเด็ดเนี่ยไม่เยี่ยมอย่างไรกันโอ้ยจะเข้าไปเด็ดเช้าเนี่ยเดียวมาปีเราไม่ปีเราน้องล่าสุดเนี่ยนี่เดียวมาแต่ที่สาจะมีเราเนี่ยเราเด็กนี่ชีวะเลยเขาเด็กนะเด็กนี่ชีวะแต่เช้าเนี่ยเดียร์ละงานเนี่ยทำที่อยู่นะเช้าเนี่ยพี่ยามุลุเช้าเนี่ยเดียร์ละตัวมุลุนั่นสิอินเดียปูรีแต่กินเดียร์ปูรีเช้าตัวเดียร์เลยเปล่าตรงนี้กูรอแต่กระดูกบ่แต่กระดูกว่าตรงนี้บ่เปล่าเช้าเนี่ยเราเปล่าเช้าเนี่ยมันเนี่ยปีวันทีนี้ที่เราเช้าปีวีเปล่าทีเราโอเทลงานเลยเราเก็บพี่เราไปมาชิดาเหรอไอ้ป้าเอ็นเอาชิโกไหนตรงแล้วมาเถอะพี่เราเอ็นเอาชิโกไหนฮอเทลเอชเบอร์ลีสุราชิเดพูดเข้าดอติชาพี่เราเลยไม่มีเสียขี้เอาเนี่ยตัวไอ้หมาพี่เราตัวเราพี่เราเนี่ยที่ยาวป้าเราเนี่ยบอกไม่ยาวลูกจ๋าแต่แม่ตัวพี่เราไอ้หมาอุชุผู้ท้าทายเลยเถอะที่ก็เราตัวอุชุพี่เราอุชุใครเลยเจอเราบอกเจ้าพี่จะให้เรามาตัวเรื่องอะไรตีสิโดมันลุกไหนเนาะพี่อ่ะตีมาดิทิ้งพี่ด่าเราโดลุกเด็ดโอเคแล้วมาเราโหจูบีจีกงมีมาแล้วมันนี่การรับเสร็จเลยพอกงจูบีจีเอ็งต้องเซ็กโหที่รู้ในอันนี้โอ้ที่เนี่ยดีนะพี่อ่ะปองยืนอะไรดีนะพี่อ่ะปองยืนเนี่ยโอเคแล้วเขาก็รู้อะไรเชื่อที่เราเกี่ยวรู้ยากเลยพี่อ่ะโอ้โหอะไรทุกแล้วที่มาเราดูว่าเราคือเราแมเนจเจอร์ตัวไหนโรเจอร์แมเนจเจอร์ชื่อตัวอะไรโรเจอร์ตราปาร์ตี้โอ้โหสาวดีสาวสาวที่หาตัวไล่ดีกว่าจีจีดีกว่าจังอ่ะโอ้โหสวยอะไรหัวดีหัวเด็กจีดีโรเจอร์ไตจีดีอะไรอยู่ที่เราไอ้มาพี่เล็กเทเทียหูเสียได้ตาลีปาร์ตี้อ่ะไอ้กูมีไอ้เสียอยู่มาโอ้พี่เราตะมีสรแล้วพี่เราไม่เลิกป่าวตะมีโหกูซ่าป่ะแล้วไปเนาะตูแลโหตะไลตาริบาริขึ้นมาป่ะไอ้หนูเอาดิปี้ท้าเลยแกเนี่ยจาวปีตะเน่หลอกปี้ลีไล่ดิแล้วพี่เราเอาแท้โหตื้อไล่ดิไม่พอผู้สุเลยตะชาแลนนี่ยောက်ด้วยนี่ยောက်ขึ้นมาสู้เปียเกกะไอ้หนูไอ้เราตะคู่เราอาแน่ล่ะป่ะโอ้ลุงมุยรู้บาดาลีรู้ว่าတော့
啊，你这个刚刚不在家他奶奶。哦，对。这里安的这都细点点。这个都不的安的啊，不的，是吧？路安的那块。对嘛？对。这个安路安的。这个这个这个都注意啊，哦。不是现在比他们离他们路了是吧？没好退路呀。我不是现在比，就是是东厂一点奶嘛。你不是洗得了，干不洗了呗 ？OK。啊，路里面那对面，如果也没追我了嘞，要么也好过喏。OK。把他一收了嘞，就是水差差在的，啊，在人家的旧阿的呀。OK。哦，啊，就我到那牛山的啊，就问古都下来的话，就来比较简单，他妈给你塞钱没有收嘞。啊。我妈的牛山的嘞，稀烂来的呀。OK。就别开嘛，对这一切个，他们来不收。好的，啊，这个先标一下嘛，好的。好的，好的。别到了，哎，有人嘛了，那么是来里养那三个三，来里来干不？好的。啊，你像你三个啦，你爸的呀。哦。啊，你老公比较瘦的，嗯。那好歹老的，那胡了，我三到三个三，苗子哥嘛来留他来洗一下，特别的那个，特别的老的给他的伢。哦。比如说，我六二头来六边的，带他来洗的。แต่ไปไอ้รู้ว่าดาวไล่ลงดาวไปลงนักผู้ตัวกูอ่ะแต่ไปลงลงเลยไปอาเลยรู้หรอใช่ป่าวเดียวเอาดีไอ้มุกปีศาจเลยก็ตัวไอ้ท่านเองก็ไอ้ใช่เนี่ยตัวบ้าเลยคุณโอ้โหไอ้ใช่มาพ่อไม่ได้ยานเนี่ยตัวดุยอ่ะอยู่ยืนเดียเนี่ยตัวดุยดุยเลยลูกจ้าเลยแต่ว่าจะลงทุ่งมาพี่ดูเลยลูกชูเชี่ยอยู่ยืนเดียเนี่ยประตูมันดุยดุยเลยแต่ดูว่ามันด้วยอะไรด้วยเออลูกเราไก่ดีลมยูลูพี่ดีมิวมิวพี่อยู่เบียดที่เนี่ยเดียถ้าจะเอาไหมเลยที่ว่าที่ว่ามีไม่มาเลยอุบาคุกี้มาอะไรที่เนี่ยช่วยในได้ในจานะฟิลิปปินส์ไม่ได้ทั้งหมดที่ที่แกกูเดียวกูถ้ากูมาลาไหนนอไม่กวนไหนในตัวไหนมาเลยเออเพี้ยนเนี่ยเออฟิลิปปินส์กูถ้าลาไหนออกกูไม่ได้ไหนมือลูกสวยดูชมมาเลยเพื่อที่ลูกมิวลูกชมลูกเลยเพื่อพี่มาดูคิดคิดลูกไปยืนนี่คิดที่ยอบอย่างน้องคิดคิดลูกว่าไอ้ลูกไหนในตัวไหนนะไอ้ชมในตัวชมนะไอ้ลูกสาวลูกวายาชมในตัวแบบกี่ไรนะตัวกูน่าฟังบ่เนาะไหนในตัวแบบกี่ไรตัวเลยตาดีเลยดูดีว่าไปก่อนเนาะลูกว่ามันได้อะไรลูกเขาคุณเนาะมันได้ส่วนคุณดูบูดาเตียวเทวีตุบาบิโอตัวนั้นเลยใช่ไหมลุยเอ็มยัตตาเลยใช่ไหมเอ็มยัตตาเลยส่วนดูเนี่ยดูว่าที่แกกูน่าเลยบ้าเลยใช่ไหมใช่ไหมยัตตาเลยรู้ยอมบ่อย่างนั้นไอ้ที่ใช่ไหมรู้ใช่ไหมตัวเดียกาที่นี่ลุยที่ประตูกูประตูงาอุลุใช่ไหมไอ้ลุยใช่ไหมด้วยลุยแล้วก็ยิ่งเป็นยัตตาอุลุรู้ยอมบ่อนั้นไอ้ลุยส่วนบอดี้ยาวลูกกว่าลูกเปลี่ยวไปสวยเลยเว้ยเป๊ะบอดี้เลยเว้ยเรายาวลูกยาวผาทุ่งลูกเนี่ยเนี่ยเป็นยาวมาบ่เนาะเอาชีเนี่ยอะไรท่านเนี่ยจะดูดีกันรอแต่แกกูเว้ยดูว่าจะเชื่อหนึ่งผาไปบ่เนาะเออลูกพี่เด็กด้วยตาคุณลูกมีลูกพี่อาดูดีลูกมีลายเอาด้วยสุญญาเลยสุดาด้วยจุเลวะตาลูกมีสูงว่าพี่ลูกเลี้ยงลูกสุดเชี่ยอาดูเบี้ยนะบ่ฮัลโหลไอ้เด็กลูกดูดีลูกที่ลูดูดีที่เอาลูกมางั้นเดียวเท่าที่อันนี้นอกเดียวที่นอกเดียวที่อันนี้ที่เรียนนอกเดียวที่ไอ้ลูเนี่ยที่ที่มันเนี่ยฮะลูดีเช่นลูอันนี้สบายกันละลูโลกายี่ปีนั้นบ้าพะลูแต่ลูเอาไม่ได้บ่เปล่าไอ้ลูตัวฮะไอ้ทุกตีกันกันเลยตัวเนี่ยฮะลูดีทุกเช่ตัวบีกันละไอ้ลูมีลูเบี้ยวตัวคุยยากเช่นไอ้ลูยกตัวอย่างตัวรับใช้บาร์เลยนะไอ้ลูกพี่เด็กด้วยตาคุณลุงลุงล่ะจ้าด้วยเขาเรียกว่าตาเรื่องลูกพี่จ้าจุดท้อไอ้จุดูพี่สูเรสเวสกาลงนี่ก็ลูกนี่เนี่ยน้าบลินในเนี่ยหามหูเบาน้าเล็บบุกแค่เด็กลูกสกาเนี่ยเล็บลูกมันซาดได้หายเลยหูเบาถ้าพี่มันลูกเลยกูนัวเราลูกสกาเนี่ยพอที่มาเนี่ยกว่าเนี่ยอุ้มมาเจ้ากับพี่อาเจ้าสาวลูกดูกูลูกแม่เรียนนิติตรงนี้เนี่ยก็บ่เปล่าชิเซเน่โกชิโกเซเน่ชิคุไม่ได้ไงท้องนั้นมาหนีหนีแล้วอ่ะดีแก่เลยพยาสาวตัวพยาสุดเลยสาวคลิตติลิลิบะพยาสุดเลยดีดีลิยีละก็
ဟိုထဲမှာပဲတကယ်တော့ဖျားရေးခြင်းလို့မဟုတ်ပဲねဩတရားရေးမယ်ဆိုရင်တရားရဲ့ဏ္ဍာကတရားပဲအဲ့တော့တရားတသက်တည်းရေးပြတာမသိရဘူးဖျားအတွက်လည်းဖျားလည်းရေးပြမှာဖြစ်မယ်ဖျားမရေးပြရင်တရားနာမနေဆိုင်ဘူးဘာလို့လဲဆိုတော့ကျုပ်ဒီတရားတည်ပြီးတဲ့နောက်ပိုင်းမှာအဲတို့ဗမာပြည်မှာဟောဒီတရားဖြောင်းမလာဘယ်လိုဖြစ်လဲဘာလို့လဲဆိုတော့သူတို့သိထားတဲ့ဖျားဖျားမာကြီးလို့အဲဖျားမာကြီးသိထားတာဆိုတဲ့အခါကျတော့အဲဖျားမာကြီးထဲမှာစိတ်တွေဝင်ပြီးတော့နေနေရဲ့တရားဘယ်လိုမှကိုတဲ့မလားတိုင်းအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒါဘုရားတော်ဖြင့်တရားရေးမယ်ဆိုရင်ဘုရားတရားမေးခင်ဘုရားလေးတော်ဖြင့်တရားဏိဒံဖြစ်နေရေးပါတိုက်ပါဆိုပြီးတော့ကျွန်လည်းအဲ့ဒါလေးရေးလိုက်တယ်ပေါ့ဗျာအဲ့လေအဲ့ဏိဒံကလေးကိုလူတယောက်ကနေပြီးတော့အဲ့ဒီဘုရားဆိုတာလေးကိုဘာသာပြန်ညင်နေတယ်သူကပြောတယ်ဘာသာပြန်ရင်လည်းရမှာမဟုတ်ဘူးကွာလို့အဲ့လိုလဲလို့ဆိုရင်ဘာသာပြန်ဖို့အတွက်တို့ဘာသာရေးဘိုင်းဆိုင်ရာဘယ်ဘာသာစီမှာမှစကလုံးကရှိမနေဘူးလို့သူရှိနေပြီလားစကလုံးနဲ့ပဲဘာသာပြန်မှာဆိုတော့အဲ့ဒီဒီကိုရောက်မှာမဟုတ်ဘူးလို့အဲ့ကျောပြောတယ်ပေါ့ဗျာဒါပဲလေအဲပြန်နေသူကပြန်ကျင်တယ်လို့ဆိုတော့ကဲပြန်မှာဆိုတော့လို့ဒီပြောလိုက်ရတယ်ပေါ့အခုမထွက်ဘူးတော့ထွက်ဘူးဆိုတာကသောက်ထွက်တာမဟုတ်ပါဘူးအဲ့ဒါအမိမတတ်တော့အဲ့တော့ဒီလိုမျိုးပြောတာပါဗျာအေးဟုတ်တယ်ဒါနောက်ဆိုရင်လည်းငါတော့အဲ့လိုမျိုးအပြန်ခိုင်းတာမျိုးမလုပ်တော့မှကြိုက်ပါလို့ဘာဖြစ်လို့လို့ဆိုရင်တော့ကိုယ့်ရဲ့အဲ့ဒီဖျားဆိုတဲ့စာအုပ်ကလေးကိုဘာသာပြန်ဖို့လို့ဆိုတာထက်တကယ်ကိုယ်ကိုယ်လည်းဖတ်ကြည့်ရင်ဇာတုတရားကပါဗျာဖတ်ကြည့်ရင်တောင်မှအဲ့ဒါသားလေးပြောင်းလေးဘလို့နားမလဲတာတုံးလို့ဆိုတဲ့အခါကျတော့ကိုတကောတိထားတဲ့စကလုံးနေတယ်ချနေတာဟုတ်လို့အဲဒါကြောင့်မလို့နားမလဲတာဟာလို့ဟောအဲ့လိုဖြစ်တဲ့အတွက်ဘာသာမပြနိုင်ဘူးလို့ဆိုတာကိုသိသွားတာပေါ့ဗျာအဲ့တော့တကယ်လို့များကိုကအစွဲတစ်ခုကိုစွဲနေတယ်လို့ဆိုလို့ရှိရင်အဲဘာသာပြန်လို့ရလားဘယ်ရမလဲတဲ့ရပါတော့အစွဲတစ်ခုစွဲနေတယ်လို့ဆိုတာကိုကရိုးရာဗုဒ္ဓဘာသာကိုကိုးကွယ်တယ်ဆိုရင်အယုယဗုဒ္ဓဘာသာတွေကပြောချက်တွေကနားထဲဝင်ပြီးစွဲနေတာဗျာအဲဒီလိုပဲခရိယဘာသာမွတ်စလင်ဘာသာဟိန္ဒူဘာသာတွေကိုကိုးကွယ်မယ်ဆိုရင်လည်းပဲအဲဒီခရိယဘာသာအပိုင်းဆိုင်ရာသွတ်သွင်းထားချက်တွေမွတ်စလင်ဘာသာဟိန္ဒူဘာသာဆိုင်ရာသွတ်သွင်းထားချက်တွေအဲဘုံတော်ထက်ကိုရောက်နေအောင်နားထဲကနေသွင်းထားတဲ့အတွက်အဲဒီစကားကိုချမ်းငဲ့ပြီးဒီကလားသူတို့ဘယ်လိုမှဖြစ်နိုင်ဘူးဒါကြောင့်မလို့နားမလည်နိုင်ဘူးပေါ့ဗျာအော်နားလည်အောင်ပြောဖို့ဆိုတာလူချင်းတွေ့ပြီးမှပဲလူချင်းလည်းပဲညှိနှိုင်းပြီးမှပြောချင်မှဖြစ်ပါလို့ဆိုတာမျိုးပေါ့ဗျာဟောလို့ဆိုတော့ကျွတ်တဲ့စကားတွေရောပြောနေကြတယ်အဲ့ဒီစကားတွေကကိုတိရဟာတွေမဟုတ်ဘူးဥပမာဒီနာဒီတိပ္ပိကြီးတွေကိုသူကပြောတယ်ဆိုရင်ဒီတိပ္ပိကြီးတွေကတကယ်လူတိရမဟုတ်ဘူးလူတိရမဟုတ်ဘူးလို့ဆိုတာဒီပင်ဟာဘိနေပင်ခေါ်တယ်အဲဒီပင်ဟာမင်းကုပင်ခေါ်တယ်ဒီပင်ကကန်းကောပင်ခေါ်တယ်လို့ကကံကိုပင်ဆိုလည်းပဲဘာလို့မသိဘူးမင်းကိုပင်ဆိုလည်းဘာလို့မသိဘူးပိနေပင်ဆိုလည်းဘာလို့မသိဘူးကိုယ့်ရဲ့အထက်ကသိတဲ့လူကလည်းဒါပိနေပင်ခေါ်တယ်ဒါမင်းကိုပင်ခေါ်တယ်ဒါအဲကံကိုပင်ခေါ်တယ်လို့ပြောသွားလို့ဒါမှတ်သားထားရတာရေကံကိုဆိုတာဘာလို့လဲမသိဘူးဟုတ်တော့ဘာကြောင့်ကံကိုရတာလဲလို့လည်းမသိဘူးပိနေလည်းဘာဖြစ်လို့ကံပိနေရတာလဲလို့မသိဘူးမင်းကိုပင်လည်းဘာဖြစ်လို့မင်းကိုခေါ်ရတာလဲလို့သာမသိဘူးမင်းကိုကိုခေါ်ကြလို့မင်းကိုကိုခေါ်ရတာပဲလို့သာမျိုးပေါ့ဗျာအဲ့တော့သူများပြောတာတော့လိုက်တည်တာလို့အဲ့လိုဆိုရင်ဘယ်လိုသိရပါတော့လို့မေးလို့ရှိရင်ဒီရာဟုချက်ချက်နနဝေဖန်ကြည့်ချက်ချက်နနဝေဖန်ကြည့်လို့ဒီရာနဲ့ဆက်လင်းလို့ဝေဖန်ချက်ကပေါက်သွားတယ်ဆိုတာဗျာပေါက်သွားပြီလို့ဆိုရင်တော့ဒါဘာကြောင့်ဒီလိုခေါ်တာလဲဆိုတာသိသွားတယ်ပေါ့ဗျာမသိဘူးအဲ့ဒီလိုမျိုးတွေကငွေလဲငွေဖန်ညာဘူးပေါ့ဗျာเนาะအဲ့တော့ပြောမစင်တော့ကို့ဖေကိုအဖေလို့ခေါ်တယ်ကို့အမေကိုအမေလို့ခေါ်တယ်ဆိုတော့မှလဲဩဒီသမီးတွေလည်းပဲအဖေကိုလည်းပဲငါတို့အဖေကငငယ်တော့သူများတွေကအဖေလို့ပြောလို့အဖေလို့လို့ပါလိုက်ခေါ်တာဟုတ်တယ်အမေခေါ်တာလည်းပဲ तू ကကို့မွေးပေးတယ်လို့မသိပါဘူးကိုမွေးပေးတာကြီးကိုအမွေးခံရတဲ့သူကမွေးပေးသူကိုပဲလှုပ်ပြီးပါတော့
ဒါပေမဲ့အမေလို့တော့ခေါ်တာပေါ့နော်ဘာလို့ခေါ်တာလဲဒါကို့အမေမလို့လို့ပြောမှာပေါ့နော်ကို့အမေလို့တကယ်သိတာမဟုတ်ဘူးမှတ်သားထားတာလို့ပြောချက်ပါဆိုနော်ဟုတ်တယ်ဆရာကဲအဲ့လိုဆိုတဲ့အခါကျတော့လူရဲ့စကားလုံးတွေကမသိတဲ့စကားလုံးတွေဖြစ်နေမသိတဲ့စကားလုံးတွေဖြစ်နေတဲ့အခါကျတော့ဒါတွေဘာသာပြန်ကြမယ်ဆိုရင်နည်းနည်းခက်တာပဲလို့ထားအဲ့အဲ့လိုဖြစ်ပါလေဗျာနော်အဲ့တော့အဲ့တို့စကားလုံးကိုသိဖို့ရန်အတွက်ဘယ်လိုလုပ်ရမှာတုံးလို့မေးရင်ဒီစကားလုံးကိုအထက်ထဝေဖန်ရမယ်ထက်ထဝေဖန်ပြီးတော့သူ့ကိုပြောမစင်တော့ခင်ဗျားကတော့ကြားဖို့ပါတယ်သမီးတို့ဆင်တော့ကြားဖို့မဟုတ်ဇံပွားတယ်ဇံဝင်စားတယ်ဆိုဟုတ်နော်အဲ့ခင်ဗျားကတော့ဘာသာရေးစာကိုလည်းဖတ်တာဆိုတော့ဇံဝင်စားတယ်ဆိုသိတယ်ရှိခါကသိခဲ့ကြတာဇံဆိုတာကမလီဖုန်းကြီးကြီးတွေကသာဝင်စားပြီးဒီကလာမိုးပေါ်ပြနေတာလို့ဘယ်လိုမျိုးလို့သိကြလဲဘယ်နဲ့လူကတော့မိုးပေါ်ပြနေမှာမလားလို့တော့အဲတကယ်လူကမိုးပေါ်ပြနေဘူးမလို့လည်းပဲမိုးပေါ်ပြနေသူတွေနဲ့ကိုကြောက်တွေ့ဘူးတယ်ကျင်းပါဗျာသူတို့မိုးပေါ်မရောက်ဘူးညာကျင်းပါဗျာအဲသူတို့အပြင်ကျောင်းထဲမှာပဲနေနေတယ်တိမလေးခွေးထိုင်နေတယ်ဒါပေမဲ့သူကအထက်မိုးပေါ်ရောက်နေသူကတကယ်တိမလေးခွေးပြီးတော့ပဲကျောင်းထဲမှာရှိတယ်ဘိုးဘွားရောက်နေလို့များတော့ဘိုးဘွားနေအောက်ကိုကြည့်ရင်မမြင်ရဘူးလို့တော့မမှတ်နဲ့နော်သူမြင်ရတယ်ကဲအဲ့ဒီလိုလူတွေရှိနေတာဗျအဲကျုပ်တို့ကလည်းအထူးအဖြစ်လိလာသဘာလို့ဆိုတဲ့အခါကျသိတာပေါ့နော်ဘိုးသခိုင်းတို့ကမင်းကုန်းတို့ဘိုးကြီးကလေးတစ်ပါးဆိုလို့ရှိရင်ဘိုးဘွားပြန်တာဆိုလို့ရှိရင်သူတွေ့နေရတာပဲသူ့ရဲ့ကျောင်းထဲမှာထိုင်ပြီးဝင်စားရင်းနဲ့သူတောင်းကြင်ရောက်သွားသူကတော့ဒီထိုင်နေတာပဲတင်တော့မဲမဲကြီးဗဒဘာကြီးလဲလို့သူသိခဲ့ပါဖြစ်တယ်တဲ့မဲမဲကြီးဘာကြီးလဲလို့ဖြစ်တဲ့အခါကျတော့အဲသူပြန်ပြီးဝင်စားတယ်ပြန်အောက်မှာပြန်ပြီးဝင်စားတာနော်အဲ့ဒီပြန်ပြီးဝင်စားတော့အဲ့မဲမဲအယုတ်ကြီးကသူဖြစ်တယ်ပြုတ်လို့လည်းမရဘူးလေဟာဘယ်နဲ့ငါအယုတ်ကြီးကပြုတ်လို့လည်းမရပါဘူးထပ်ပြီးတော့ဝင်စားအောင်ပါပဲထပ်ပြီးဝင်စားထပ်ပြီးဝင်စားတယ်ကျန်လှုပ်လို့ရပါလုံလို့ရသွားတဲ့အခါကျတော့သူရွှေ့နိုင်သူ့ရဲ့တောင်ချေရနေပြီးသခိုင်းမျိုးဘော်ကိုလည်းရောက်အောင်ရွှေ့လို့ရပြီမန်းလေးမျိုးကိုလည်းရောက်အောင်ရွှေ့လို့ရပြီအောက်မှာဘာတွေသွားပါတယ်ဆိုတော့သူမြင်နေရပြီဒါဇံပြန်တာပဲပေါ့နော်ဒါသူပြန်တာမဟုတ်ဘူးတကယ်တမ်းရတော့နော်သူ့စိတ်နဲ့ပြန်တာကဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဒါမသိကြတာကတော့တော်တော်ကိုမသိဘူးနော်ဇံပြန်နေဆိုတာဘုန်းကြီးတွေမိုးဘော်ပြန်တာပဲလို့ပေါ့ဘယ်လိုမသိဒီတဲ့လူသားတွေကလည်းဘိုးဘော်ပြန်တဲ့လူကိုကြောက်တွေ့ဦးတယ်အထူးအပြင်ဘိန်းသားကတော့ဘိုးဘော်ပြန်တာတွေ့ဦးတယ်ညသူကနေဘိန်းသားနေရင်းနဲ့ဟုတ်နော်သူကလေးပေါ်မှာသူလဲအိပ်ပြီးဘိန်းသားနေရင်းနဲ့ဘိုးဘော်ရောက်တယ်သူကတိန်နေသူ့အောက်ကရောက်ဟာငါတိန်နေရဲ့အထက်ရောက်နေပါပါလားသူစမ်းကြည့်တော့ကလေးပေါ်မှာပဲသူ့ကိုသူလေအဲဆိုလိုတာကတော့ဖြင့်ဟိုဇန်ဆိုတာဟာတကယ်တော့ဝေဟောတော့မှာပဲဝေစားတာဟုတ်ပဲပြောတာပါပဲဝေစားတယ်ဆိုတာကတော့စိတ်ပဲစိတ်ပဲစိတ်နဲ့ဝေစားတာပဲအဲစိတ်နဲ့ဝေစားတာတကယ်ကိုသူအဲအဲ့လိုမျိုးလို့ရောက်ရောက်သွားကြတာပေါ့နော်အဲ့ဘိစားမှမဟုတ်ဘူးကောင်းတဲ့လူတယောက်ကောင်းတဲ့အချင်းကိုကျင့်ကြံတဲ့လူတယောက်လည်းမဟုတ်ပါဘူးပြန်တာကိုတွေ့ရဘူးတယ်တကယ်အောက်ကလည်းမြင်တာပဲသူပြောတယ်သွားတော့သကုပဲဟိုလည်းပေါ့နော်ဘာသက်တော်ဖျားကိုအဓိကလုံးကြည့်တဲ့သူပေါ့ဗျာ။အဲသူပြောတယ်သူကလည်းပဲတကယ်သူမိုးပေါ်ပြန်တာတဲ့။မိုးပေါ်ပြန်တဲ့ကပြောတာလူတော့အောက်ပါပဲတဲ့။လူကအောက်ပါဖြစ်မဲ့ဘွားနေပြီးအောက်ကိုအခုမြင်တာပဲတဲ့။အဲအဲ့ဒါလိုပြောနေတာ။အဲ့တော့ဩလို့ဒါဇာဝင်စားတယ်ဆိုတာကိုလူတွေသိတာတော့ဖြင့်ယူပါယူပါတရားကိုဒါဇာဝင်စားတယ်လို့သိနေကြတာလို့။ကာမရီနဲ့လဲသာဝေသာတာမှအပြည့်ပေါ်တယ်မှာ။အဲကျုပ်ကပြောပါတယ်။ဟိုဟိုတစ်ဘက်ကဝက်လက်ဘက်ကတကားတယောက်ကဘုန်းကြီးသာဝေသာတယ်ဆိုတာအတီးတော်လည်းပဲမကြပေးပါဘူးတယ်မသိပါဘူးတဲ့။သူကပြောတာကဒီတော့ကိစ္စပြန်ပြီးပြီလို့ပြောရမလားဖရားလဲ။ဘာဖြစ်လို့လဲဆိုရင်ဒီပြီးတော့ယူပနဲ့အာယူပတွေကိုအဲမလုပ်ပေမဲ့လို့လုပ်ချင်စိတ်မပေါက်ပါဘူးတဲ့။မလီလုပ်ချင်စိတ်မပေါက်ရုံနဲ့ပြီးတာမဟုတ်ဘူးဗျာလို့တတ်ထဝေဖန်ပြီးနောက်ပါလာလဲသူ့ကိုလွန်မြောက်တယ်ဆိုတာဖြစ်တာလို့အဲ့လိုဆိုတော့ဒီလိုဇာဝင်စားတာလဲနည်းနည်းပြောပါဦးခင်ဗျာ
နောင်နာနည်းနည်းပြောပါဦးဆိုကြောတယ်နားလည်အောင်ပြောလိုက်တယ်ခင်ဗျာမိမမြည့်အရှိဘက်ကရွာတူလို့ခင်ဗျာမြည့်အနောက်ဘက်ကဝဲလက်နေတဲ့ကရွာသားလို့အဲခင်ဗျားတို့နှစ်ယောက်ဘယ်လိုလုပ်ညာကြတယ်လဲဆိုဆောင်းစားပြီးညာတာလို့အာဒီတော့ဟုတ်ကလားဖရာလဲဟုတ်တယ်လို့ပွဲလန်းတစ်ခုမှခင်ဗျားတို့စတွေ့ပြီလို့စတွေ့တော့အမျိုးသားဆိုတာလည်းပဲလို့အပိသက်ကိုကြည့်ရတာပေါ့လို့ကြည့်တဲ့အခါမှာဒီပိသက်ထဲဘယ်သူလှတယ်လဲဘယ်သူသဘောကျစရာကောင်းတယ်လဲဒါလို့မြင်အောင်ကြည့်တာလို့အမျိုးသမီးကလည်းကြည့်ရတာပေါ့လို့သူ့အရွယ်ရောက်လာပြီဆိုလို့ရှိရင်အော်ဒီမျိုးသားတွေလည်းလည်းပဲတခါလည်းဘယ်လိုသူဟာအတင့်မြတ်တယ်လဲဘယ်လိုသူဟာတင့်တက်စရာကောင်းတယ်လဲလို့ဆိုကြည့်ရတာပဲလို့ဒါကမျိုးသားတိုင်းရဲ့ထုံးစံမျိုးသမီးတိုင်းရဲ့ထုံးစံအဲ့လိုကြည့်လို့သူကြည့်တာကိုတွေ့တယ်ကိုကြည့်တာလည်းသူတွေ့တယ်ဆိုရင်ဒီသူနှစ်ယောက်မျက်စိချင်းဆုံတာပေါ့လို့မျက်စိချင်းဆုံတော့တိပြင်းလူတွေကလည်းကိုကြည့်ပါပါပဲလို့ဒါမလို့ကိုကသူကြည့်တာကိုသူ့ပြန်မကြည့်မိဘူးလို့အဲအမျိုးသမီးကလည်းဒီတိုင်းပါပဲလို့ကိုကြည့်တာကိုသူမဆုံတဲ့အမျိုးသမီးတွေအမျိုးသားတွေတော့သူတွေ့တာပေါ့လို့တွေ့မလို့လေသူကြည့်တာမှမဟုတ်တာဆိုတဲ့ခါကျတော့သူကနေလည်းပဲစိတ်ကမဝင်သာဘူးလို့အခုလို့ကိုကြည့်နေတဲ့အမျိုးသားကိုလည်းအမျိုးသမီးရဲ့စိတ်ဝင်စားတယ်ကိုကြည့်နေတာကိုကိုတွေ့ရတဲ့အမျိုးသမီးကိုလည်းပဲအမျိုးသားကစိတ်ဝင်စားတယ်လို့အဲ့လိုဆိုတော့စိတ်ဝင်စားတယ်ဆိုတာစိတ်ဆိုတာတကယ်တော့ကြည့်ခါတော့သိမသိကြဘူးစိတ်ဆိုတာဘာတုံးလို့ပေါ့နော်ခုခေတ်ကတော့တကယ်အသိနိုင်တဲ့အချက်လက်တွေကလည်းတွေ့လာကြပြီဆိုတော့စိတ်ဆိုတာလျှက်စစ်ပဲဟာလို့အဲလျှက်စစ်ဆိုတာဟာတကယ်ကိုဟိုတီဗီထဲမှာအယုတ်တွေထင်တယ်ဥစ္စာနည်းနုံတော့လျှက်စစ်တွေတီဗီတစ်မျက်နှာပြင်တွင်ထဲမှာကိုနည်းနည်းနုံတော့လျှက်စစ်တွေမဟုတ်ဘူးဖြစ်မှာပေါ့နော်အဲ့ဒါဆိုတော့ point 1000ရှိတယ်လို့ဆိုလို့ရှိရင်အဲတင့်တာဘတ်အဲတိတ္တဘ point ကိုပြီးမှနိတ္တဘ point ကလက်မှာနော်တိတ္တဘ point ကလည်းတိတ္တဘ point ကလည်းငိမ့်သွားမှာပေါ့နော်အဲ့တော့ဒီ point တပေါင်းတပေါင်းဟာအဲ point 100 point 100 point 100တိုင်ပေါင်း100တိုင်ပေါင်း100ဟာတိတ္တဘကနေပြီးတော့100မြောက်အထိဟာတခုစီဖြစ်တာတကူကြီးဖြစ်တာဖြစ်မဲ့ယုတ်ကတော့တစ်ချက်ထဲနဲ့ထင်ပါလားလို့ပဲကျုပ်တို့ကတိတာလို့အဲ့ဒါလျှက်စစ်ရဲ့လင်မြန်ချက်ပဲပေါ့ဗျာလို့ကျုပ်တို့ကိုကြီးလည်းပဲလျှက်စစ်ဝင်နေတယ်ဆိုတာမတိဘူးဗျာလို့လျှက်စစ်ဝင်နေတာမတိတာဆိုတော့အဲတို့ထက်တို့လျှက်စစ်ကဘယ်အတွင်းထားလို့လဲလို့မေးရင်ကျုပ်တို့လှုပ်ရှားနေတာတွေကလျှက်စစ်တွင်းနေတာတွေပဲလीလို့အဲလျှက်စစ်တွင်းတော့ဘယ်မှာလျှက်စစ်ကဖြစ်လို့တယ်လို့မေးဟောဒီနားမှာပါတယ်ไตไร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 အဲအသားတွေမချက်တာတွေတို့မကြေတာတွေတို့ပြောမစွေတော့လူတစ်ခုလုံးကိုဒီလျှက်စစ်ကနေအကုန်လုံးကိုနားလည်အောင်လုပ်ထားတာအကုန်လုံးဖြန့်ကျက်ပြီးထားရတာဆိုတဲ့ခါကျအဲ့ဒီလျှက်စစ်ကတကယ်တော့လူရဲ့ဟိုရဲမဲ့အသက်ပဲများလို့လူအသက်ဆိုတာမတည်ဘူးရလို့နော်ကျုပ်တို့ဘုရားလက်ထက်ကလည်းကျုပ်တို့ဘုရားကိုမေးကြတယ်အသက်နဲ့ဒီကိုကြီးကအတူတူလားဘုရားလို့အေးအဲ့စကားငါမပြောဘူးလေနာဟောပြောမဲ့တရားဟာအဲ့ဒါနဲ့မဆိုင်ဘူး။အဲ့လိုဆိုရင်အတတ်နဲ့ဒီကိုကြီးကတခြားစီလားဖရာ။အဲတခြားစီဆိုတဲ့စကားလည်းငါမပြောဘူးလေ။ငါပြောတဲ့တရားနဲ့ဘာမှမဆိုင်ဘူးလေ။ကဲဒီလိုမျိုးလို့ပြောတာဗျာ။တော့တကယ်တော့ဖရာအတတ်ကိုဘာမှမပြောခဲ့ပါဘူး။ဒါပေမဲ့ဒီကနေ့တော့မွလီသေးပြီလို့ဆိုရင်အတတ်ထွက်သွားပြီလို့ပြောတယ်ဗျာ။လျှက်စစ်ပြတ်သွားတာပဲ။ဘယ်လို့ထွက်သွားပါလို့ဗျာနော်။တင်ပါဗျာ။တကယ်တော့လျှက်စစ်ပြတ်သွားတာကိုပြောတာပါဗျာ။ဟုတ်နော်တည်တယ်ဆိုတာပေါ့နော်တကယ်တော့ဒါလည်းပဲညို့တို့ဘာသာရေးကပြောတာနဲ့မတူသလိုကြီးတော့ဖြစ်တာပေါ့နော်ဟုတ်လို့ဆိုတော့လျှက်စစ်နဲ့အသက်နဲ့အတူတူတယ်အဲ့ဒီအတူတူဖြစ်တဲ့အတွက်တို့ဒီလိုဖြစ်တာတယ်လို့ဆိုတာမျိုးမတိကြဘူးဗျာနော်ရှေးကာကညို့တို့ဘုရားပြောခဲ့တဲ့ကာပွင့်ခဲ့တဲ့ကာလအခရိယာမူစီလင်နေလဲပွင့်ခဲ့တဲ့ကာလကလည်းဘယ်လျှက်စစ်ဆိုတာအတိတိတာပါမဟုတ်တာဆိုတဲ့ခါကျတော့ဘယ်လိုပဲဒီဘောတော့ဘာပြောလဲလို့ဆိုတော့
စိတ်ပဲလို့သူပြောမှာပေါ့နော်လျှောက်စီကအဲစိတ်ဆိုတာဘာလို့လို့ပဲစိတ်ဆိုတာတကယ်တော့ဗမာလူပြင်မြန်မာပြန်လိုက်ရင်စိတ်တဆိုတာစမ်းကြယ်တယ်လို့ပြောတာစမ်းကြယ်တယ်ဆိုတာဘာကိုစမ်းကြယ်တာမသိတာစမ်းကြယ်တာပါပဲလို့ဘာလို့ကိုမသိတဲ့အရာဟာစမ်းကြယ်တဲ့အရာလို့ပြောတာပါပဲလို့စိတ်ကိုစမ်းကြယ်တယ်လို့ပြောတယ်အဲ့ဒီစိတ်ကိုတခါနာမည်တစ်မျိုးနဲ့ခေါ်ရင်နာန်လို့သူခေါ်တယ်ပေါ့ရုပ်တို့နာန်လို့ဆိုတယ်နာန်ဆိုတာဘာလို့ဆိုတာနာန်ဆိုတာပြောစင်တော့ခေါ်ရရုံနဲ့နာမည်ပဲပေါ့ဗျာနာန်ဆိုတာနာမည်ပဲပေါ့နာမည်ပဲဖြစ်တယ်တကယ်ဒရမရှိဘူးဟောအဲ့လိုဆိုတာပေါ့နော်အဲ့လိုဆိုတော့လည်းပဲရှိခါကစိတ်ရဲ့အနေထားကိုဘလို့ကမသိကြဘူးပေါ့ဗျာစိတ်ကိုစိတ်လို့ပဲသိထားလိုက်တာပဲအဲစမ်းကြယ်တဲ့အရာပဲလို့ဒီလိုပဲသိထားရတယ်ဆိုတော့ခုခေတ်မှာဆိုတော့တော်တော်ကြီးကိုလည်းခေတ်တည်းရဲ့သိပ္ပပညာတွေကထုတ်ကားပြီးလာနေပြီလို့ဆိုတဲ့အခါကျတော့သိတာပေါ့ဆိုတော့အဲတရားစစ်ဆိုတာပေါ့ဗျာတရားစစ်ဆိုတာသိတာလေးတင်မကပဲနဲ့ခုခေတ်ဆိုတယ်လို့ဘုန်းကြီးတို့ဗာဒီတို့အကုန်လုံးကိုအဆုံးပလုံးလျှောက်လုံနေကြတာကိုထိတ်ထားကိုတကယ်ရောက်နေပြီလို့ပြောရမှာပေါ့ဗျာနော်အဲ့တော့ဒါစိတ်လျှက်ချက်သိတာဆိုရင်တင့်တင်နဲ့တကယ်ဘယ်လောက်ကြာသေးတာမဟုတ်ဘူးเนาะຢາဘယ်လောက်ຢາစုဘယ်လောက်မှမရှိသေးဘူးຢາစုဘယ်လောက်မှမရှိသေးတာတွင်နဲ့တော့ဟိုမှာလျှက်စိတ်ကိုဒုချကြတာဖြစ်ထိတ်တန့်ကိုရောက်နေပြီလို့ပြောကြသူပါဗျာเนาะအဲ့လိုမျိုးလို့ဆိုတော့လူမှာအကုန်လုံးလူထဲမှာရှိနေတဲ့အသေးတွေရောနှလုံးတွေရောဥဒိန်နေဥမတွေရောအကုန်လုံးပေါ့ဗျာကြောက်ကတ်တွေရောဒါတွေအကုန်လုံးကိုတကယ်တော့ကျင်းစင်တဲ့ထိနေတာအဲဒုက္ခရိယာတော့ဒုက္ခရိယာပါဒုက္ခရိယာပဲဘယ်သူထိနေလဲလို့ပြောရင်ကျင်းစင်ထိနေတာဘယ်သူထိနေတာလဲဆိုဥဏ္ဏောကထိနေတာဥဏ္ဏောကဘာတွေလို့ဆိုရင်တော့ကျက်စီရဲ့တကယ့်ကိုဝင်နေပဲပေါ့နော်အချက်လက်တွေကိုလှူထောက်ထားတဲ့အရာပဲပေါ့ဗျာဒါအသေးလုံးလုံးချင်းလောက်ကလားနှလုံးလုံးချုံလုံးချင်းလောက်ကလားကြောက်ကအလုံးလုံးချင်းလောက်ကလားပေါ့ဗျာအဲဒီလိုမျိုးလို့အစသာခါတယ်ဝင်ဖြစ်တာပေါ့နော်အဲဥဏ္ဏောကအကုန်လုံးလုံးတယ်ဘလို့လုံနိုင်တဲ့အဖြစ်မရောက်တော့ဘူးဆိုရင်ဟိုတော့ပြတ်သွားတယ်ပြတ်သွားပြီဆိုဒီသူကတော့ပြင်လျက်စ်ပြတ်သွားတာပဲဒါသိတာပါပဲဗျာเนาะအဲ့တော့ရှင်းသန်းနေတော့မှအဲ့လျက်စ်ကဘယ်ပါထားရောဘတိယဘယ်ပါထားရောဟောဒီနာပါထားတာလို့ဒီလိုပြောမှာပေါ့ဗျာเนาะကဲအဲ့ဒါကိုကျွတ်တော့တခါလဲစစ်စစ်နေရတာသူဆိုရင်လည်းပဲ6လတစ်ချိန်လောက်စစ်နေရတယ်အဲဒီနေရာဟာပဲတိုးလာသလားညော့လာသလားဆိုတာမျိုးပေါ့ဗျာအဲဆေးလည်းပဲတောက်နေရတယ်လို့ပြောကြလို့ပေါ့เนาะအဲ့လိုမျိုးလို့ဆိုတော့အတော့ကိုလူတွေရှေးခါကမတိကြဘူးပေါ့နော်အဲ့လိုမတိကြတာပေါ့ဗျမိပြီးတကလားအမှန်တရားလည်းဘယ်သူမှမတိကြဘူးကျုပ်တို့ဘုရားလည်းအမှန်တရားလွဲလို့ဘာမှပုံပြီးတော့မပြောဘူးအမှန်တရားကသူစိတ်ကူးနဲ့ရှာဖွေတာကသူကအစတော့ကဒီအမှန်တရားကိုသူရှာဖွေတာသူကသူတို့နိုင်ငံရဲ့တရားသူကြီးချုပ်ပေါ့ဗျာဘာလို့ဆိုအိရှိမင်းကြီးကိုအဲ့ရှိမင်းကြီးဆိုတော့သူဟိုရှင်မင်းဖြစ်မှာပဲသူကအဲ့ရှင်မင်းဖြစ်မှာဆိုရှင်မင်းမဖြစ်ခင်အဲ့ရှင်မင်းလို့အဲ့ရှင်မင်းလို့ရင်တရားလဲစီရင်ရမယ်စစ်ဖို့ချုပ်ကြီးလဲလုပ်ရမယ်အဲ့လိုဆိုတော့တရားစီရင်ပြီလို့ဆိုတဲ့အခါကျတော့သူလူတွေကိုဒါအချုပ်အဖျက်မကျေနပ်တဲ့သူသူ့စီတက်တဲ့အခါမှာသူတရားစီရင်နေမယ်အဲ့မကျေနပ်တဲ့သူကျေနပ်သွားတာလည်းမဟုတ်ဘူးအဲ့အဲ့လိုဖြစ်တဲ့အတွက်လူလောကကြီးကတော့ကတောက်ကသိနေရတော့ဖြစ်တာပဲပေါ့နော်တရားတဲ့တရားမကျေနပ်ချက်တရားတော့ထွက်တာဆိုတဲ့အခါကျတော့အဲ့လိုမျိုးပေါ်မှာမိပြီးတော့ဟာလူလောကကြီးကိုတရားနဲ့ဆုံးဖြတ်ဖို့ဆိုတာမလွယ်ပါလားပေါ့တရားကဘာလဲဘယ်လိုကြောင့်ဖြစ်တာလဲဘယ်တရားတွေကဟောဘာလဲဘယ်လိုကြောင့်ဖြစ်တာလဲဒါတော့ငါလည်းပြောနိုင်တာမဟုတ်ဘူးအဲ့ပြောနိုင်တာမဟုတ်တာလို့ဒါတော့သိအောင်တော့လုပ်မှာပဲဆိုတော့ဒါတော့ဖြင့်ဒီအိရှိမင်းဖြစ်ကနေပြီးထွက်ခွာပြီးတကလားတရားပဲရှာတော့မယ်ဆိုတော့သူမြင်းစီးပြီးတော့လည်းထွက်သွားပြီးနေတာပဲဗျတော်တဲ့ပုဂ္ဂိုလ်ကိုရှောက်ပြီးလေ့လာတဲ့ခါကျတော့ဘသူဒီလေ့လာလေ့လာတရားတော့တကယ်ကိုသူဒီလူတွေရဲ့တရားတဲ့အဖြစ်ဟာဘာကြောင့်လဲမတရားတဲ့အဖြစ်ဟာဘာကြောင့်လဲလို့မသိဘူးအဲ့လိုမသိတဲ့ခါကျတော့တရားထုတ်လို့မရပါဘူးကွာလို့ဖြစ်ပြီးအဲ့တရားထုတ်တာလည်းသူလက်လျှော့ပြလိုက်တာဗျ6နှစ်ကြာတော့ပေါ့ဗျာအဲ့လိုလက်လျှော့ပြလိုက်တဲ့အတွက်အဲလူဖြစ်လဲစွန့်လိုက်ပြီတရားဖြစ်လဲစွန့်လိုက်ပြီအဲ့လိုကနေပါသူ့ဘာသာသူအဲ့လိုနေတဲ့အခါမှာဒါတော့အခက်တော့ကြုံပြီငါဘာမှမရှိတော့ဘူးတရားရှာဖို့အတွက်ဒါလူလောကရဲ့အကြီးအမြင့်ကြီးဖြစ်ကနေရောလဲနှုတ်ထွက်လာခဲ့လို့
မရှိတော့ဘူးအဲတရားလည်းပဲကမရှိဘူးလို့ပြောကြတယ်အဲကဘာရှိရမှာလဲဘာလို့ပါအတားယုတ်ကြည်ရတော့ပြဟောဒီလူတွေအပန်တိုင်းနေနိုင်ဖို့ရံအတွက်အာယုတ်ကြည်ရပါဗျာအဲ့လိုဆိုတော့ဒီအပန်တိုင်းနေနိုင်ဖို့ရံတဲ့ယုတ်ကြည်တာဆိုရင်ငါမှဒီယုတ်ကြည်ချက်ကတော့လူတွေစီမှာမရှိဘူးငါစီမှာပဲရှိတယ်အဲ့လိုဆိုငါဟာဘာမှမရှိတဲ့လူမဟုတ်ပါဘူးဒီယုတ်ကြည်ချက်အပြည့်ရှိပါတယ်ဆိုပြီးဒီကလာသူ့ကိုယ်သူဖြေလိုက်တဲ့အတွက်ကတော့သူ့စိတ်ဓာတ်တွေကျပြီးကလာကတော့ကနေမြင်တာတွေပေါ့နော်မနက်ကနေလာဖြစ်တယ်လို့ပါလို့ခါတယ်ပြန်လာပြီပြောပြတယ်ပေါ့ကွာအဲ့ဒီမန္တကနေဖြစ်တယ်ဆိုတော့တကယ်မန္တကြီးကလည်းရှိတာမဟုတ်ဘူးလာဖြစ်နေမဟုတ်ဘူးတို့တို့လူတွေကိုတစီ၆တာလို့ပဲတစီလည်းရှိတာမဟုတ်ဘူးရှိတာမဟုတ်ဘူးလို့မလေးတစီကတော့မတွေ့ဘူးလားမတွေ့ဘူးလို့တော့မပြောလိုက်နဲ့နော်မရှိပေမဲ့လည်းတွေ့နေတာပဲဘာလို့လဲဆိုတော့ကိုယ်စိတ်ကလှုပ်ယူရဲအရာဟုတ်ဗျာနော်အဲ့လိုဆိုတဲ့ခါကျအဲအဲ့လိုမျိုးလူဖြစ်လို့တော့ဒါမကြိုက်သေးဘူးဆိုပြီးကြလားตัวเดบิวกะล่ะดาอัฐถะบิลุบดาบ่เนาะไอ้หลูเวลูเรสีมาก็สึกกะเนบิ่แล้วผันตี้บิ่แล้วโหลผิดลุผิดดีลุผิดลุผิดดิผิดดาบ่ล่ะเนี่ยเออไอ้หลูผิดดาผิดแต่ด้วยเอจุกะเดบิ่เปล่าว่าละตะแกจ้ะรอมะดูพะยาตะแกกูดูลุบชะดาไอ้หลูลุบดาเนี่ยนอกซ้อมไปดูตั้วต่วยได้คาจ้ะรอบาดูตู้เยอผิดกูดูตะแกวีบาหมี่ตั้วล่ะบาตั้วต่วยได้เลยหลูสุดแล้วคาจ้ะรอတကယ်ကြတော့ဒါငါဟာငငယ်လေးတော့ငါ့ကိုတခါအဖေလှုပ်တဲ့သူကနေသူ့သားဖြစ်တဲ့ကလေးလေးကိုရှ िख ိုးဦးတင်တောင်လှုပ်တဲ့ပေါ့ဩဒါဘာဖြစ်လို့ပြန်ရှ िख ိုးဦးတင်လှုပ်ပါလဲဩကလေးလေးကသူ့အရေးထဲလေလို့ထားထားတာမေ့နေတဲ့အတွက်နေဘူးတဲ့ရောက်နေတဲ့အခါကျတော့ကလေးကမငိုဘူးပေါ့ဗျာမငိုတော့ဩကလေးလေးငါကလေးလေးကနေဘူးတဲ့ရောက်နေတာတော့ငိုပါလားဆိုပြီးစလားဟိုဟိုတော့နေရှ िख ိုးဦးတင်လောက်တာပေါ့ဗျာအဲ့ဒါလို့လောက်တော့အဲဒါဘာကြောင့်သူကငါ့ကိုရှ िख ိုးရတာလဲပေါ့ရှေးခါကတိကျကြတော့ငါဘုတ်ကြည့်လို့ရှိပြီရှ िख ိုးတာအဲငါဘုတ်ကရှေးခါကံကောင်းလို့တာတခါလည်းငါ့ကိုအဖေကနေရှ िख ိုးတာပေါ့အဖေလို့သူကငါ့လို့တည်တည်လေးဘာမှသုံးပကြတဲ့ကလေးကိုဘယ်လို့ပြီးရှ िख ိုးရမှာလဲပေါ့နော်အဲ့တော့ငါရှေးခါကံနေဘုတ်ကြည့်လို့ဆိုရဲဟာရီတိုက်ဖြစ်ရမယ်ဆိုတော့အဲ့ဒီလိုမျိုးလို့ရှိရပြောခဲ့ကြတဲ့ဟာတွေကိုသူကြော်လှသွားပြီတကယ်တည်းကတော့ရှိရကံလည်းငါတိတာမဟုတ်ဘူးတကယ်တည်းကဘာဖြစ်လို့လဲလို့ဆိုရင်ဒီကလေးကပြစ်ထားပြီမဲ့ငိုတာကတော့သူ့အနေနဲ့ခံစားချက်မဆိုးရင်တော့လေဒေါ်လည်းမကန့်ဘူးဟုတ်လားဒေါ်မကန့်ဘူးဆိုရင်တော့လည်းပဲတခါရဲငိုနေတော့ဘူးပေါ့အဲ့လိုဆိုတော့ဩဒါကြောင့်ပဲအဲ့လိုဆိုရင်ဘာဖြစ်လို့တော့မကန်တာတော့ခန်းစားချက်ကမဆိုးလို့ပေါ့။အဲခန်းစားချက်ကသူ့ဘာလို့မဆိုးရတာတော့ပေါ့နော်။တကယ်ဆိုတော့လေသူ့အနေနဲ့ခန်းစားချက်ဆိုတာတွေကအမျိုးမျိုးအကောင့်တွေရဲ့အဆိုးတွေရဲ့ရှင်းပြီးတော့ကြည့်ရတာကိုခန်းစားချက်ဆိုတာတွေကဒီအကောင့်ဆိုတာဟာအဆိုးကိုကြည့်ပြီးအကောင့်တွေခါရဲရှင်းရတာဟုတ်ရနော်။အဲ့လိုဆိုတဲ့အခါကျတော့ तू ကဘာမှမမှမသိတတ်သေးတဲ့ကလေးဆိုတော့ဒါကောင်းလို့လည်းမသိဘူးဒါဆိုးလို့လည်းမသိဘူးလို့ဆိုရခါကြဘာမှမသိလို့သူကတင်ပြီးတော့ဒေါမကန်တာပဲဟောအဲ့လိုဖြစ်တဲ့အခါကျတော့ဟာဒါလို့ဆိုရင်သူ့ရဲ့အကြောင်းသူ့ရဲ့အကြောင်းအကြောင်းလေးတွေကိုဒါရှာလို့အကြောင်းရှာလို့ရှိရင်ဒါအမှန်စီကိုရောက်တာပဲပေါ့အဲ့တော့လူတွေဒီမတရားတာတွေလုပ်ကြတယ်သူတို့မွေးထားတဲ့သားသမီးကလည်းသူတို့မိဘကလည်းမတရားလုပ်ခြင်းလုပ်တယ်သူတို့သားသမီးကလည်းသူတို့မိဘနှစ်ပါးလည်းပဲအဲသူသူသားသမီးဖြစ်ပေမဲ့မကောင်းတာလှုပ်ချင်လှုပ်တယ်။ဟာအဲ့လိုလှုပ်တာဟာဘာဖြစ်လို့လဲလို့ပြောလို့ရှိရင်တကယ်တည်းကတော့သူ့အကြောင်းတဲ့သူရှိတယ်ပေါ့ဗျာ။ဒါသူ့အကြောင်းတဲ့သူရှိတယ်လို့ဆိုတာအဲ့ဒီအကြောင်းကဘာလဲ။အဲ့လိုရှားတဲ့အခါမှာတော့သူသွားပြီးတော့တွေ့တယ်အကြောင်းနဲ့လှုပ်တာဟုတ်။ဘယ်ရာဖြစ်ဖြစ်အကြောင်းမရှိဘဲနဲ့ကတော့အဖြစ်မရှိဘူးပေါ့နော်။အခုခေတ်သိပ္ပပညာဆိုတဲ့ဟာကိုတွေ့ကြတယ်။သိပ္ပပညာတွေ့တယ်ဆိုတာဟာဘာနေစတွေ့တယ်လဲလို့ဆိုလို့ရှိရင်ဒီသူသိရတဲ့အရာရဲ့အကြောင်းရှာတာပဲ။အော်ဒီကားတည်းကနေပြီးတော့အဲဒီလိုဘောင်းလို့ရတယ်ဆိုဘာဖြစ်လို့လဲ။ဒီကားရဲ့အတွက်တည်းပါထဲ့တဲ့အဲဟိုလည်းရှိတယ်။အဲဓာတ်ရှိရှိတယ်။စီရှိတယ်ပေါ့နော်။ဒီလောက်သာစီကိုပြီးလောက်စေတတ်တဲ့အရာရှိတယ်။အဲပြီးလောက်လို့ရှိရင်လည်းပေါက်ကွဲတဲ့အရာရှိတယ်။ပေါက်ကွဲတဲ့အရာလည်းပဲစက်ကိုလဲစေတာပေါ့နော်။
သူအကြောင်းနဲ့သူအကုန်ရှိတယ်ဗျာအဲသိဗ္ဗပညာထွင်ထားတဲ့အရာပိုင်းအကြောင်းမပါပဲနော်မပါဘူးဘယ်လိုအကြောင်းမပါဟုတ်တယ်သူတို့ကရုပ်ပဲကြည့်တဲ့သူမလို့တော့ဘာမှတော့လူအတိတရားတော့မပေါ်လာဘူးဒါပေမဲ့ပေါ့လူပဝန်းကျင်မှာရှိနေတဲ့အရာတွေကိုတော့သူတို့သိဗ္ဗပညာနဲ့အဝေဖန်လိုက်လို့ရှိလို့ရှင်တော့မတိတာလို့ရှိဘူးတိတိသွားကြတယ်ပေါ့ဗျာနော်တိတိသွားကြတယ်ဆိုတော့ဩအဲတကယ်သိဗ္ဗပညာလည်းပဲအကြောင်းရှိရှိပညာပဲဟောဗုဒ္ဓရဲ့ဒသနာကလည်းပဲအကြောင်းရှိရှိဒသနာပဲဒီအကြောင်းဟာလူမသိတဲ့အရာမဟုတ်ဘူးဟုတ်အဲဒီလိုကနေပြီးဒီကလာဗုဒ္ဓဘုရားကနေပြီးတော့သူအကြောင်းနဲ့ကြည့်လိုက်တဲ့အခါကျတော့အာငါတိုင်းပြည်မှာရှိခဲ့တဲ့လူတွေကလည်းပဲသူတို့အကြောင်းနဲ့သူတို့ဒါလုပ်ကြတာပဲမိဘသားသမီးကိုတချို့ရိုက်ကြတယ်ငေါက်ကြတယ်ဘာဖြစ်လို့ရိုက်တာငေါက်တာလဲသူတို့သားသမီးကိုဆိုတော့တကယ်တော့သူတို့နည်းနည်းစိတ်ရှုပ်တော့လုံးလိုက်လို့ခလို့စိတ်ရှုပ်သွားတဲ့ခါကျမရှင်းတတ်တော့ဘူးဆိုတဲ့ခါကျတော့ချိုးချိုးသားသားအေးမြမြနဲ့မပြောနိုင်တော့ဘူးလေဟောရိုက်ရဖို့ရတဲ့အဖြစ်ငေါက်ဟောရတဲ့အဖြစ်ရောက်တော့မှာပဲပေါ့နော်ဩဒီလိုဖြစ်တာပဲပေါ့ဒါအဲ့လိုမျိုးလိုပဲသာသမီကလည်းမိဘပေါ်မှာခြေကံနေလည်းပဲမလုပ်ခုလို့ပြောနိုင်ဘူးပေါ့နော်အဲဘာဖြစ်လို့ခြေတီခြေကံလောက်တာသူတို့လည်းစိတ်ရှုပ်သွားလို့ပဲအဲအဲ့လိုဆိုတော့လည်းပဲဒါတယောက်နဲ့တယောက်ဟာသူတို့ဖြစ်တာပဲလို့ဆိုတဲ့ခါကျတော့ဩသူတို့စိတ်ကနေပြီးတော့ဒီလိုဖြစ်ရာနေပြီးတော့ဒူရီတုံးတဲ့ဒူဟာမသိမမြတ်တွေဖြစ်တာအဲ့ဒီမသိမမြတ်တွေအနေပြီးချာချာလဲလာတာများလာတဲ့ခါကျတော့လူကတော်တော်လူလို့တော်တော်လူကောင်းလို့ဆိုရဲဟောဖြစ်လာတာလို့ဆိုတော့သူသိသွားပြီးတော့သူကဘာပြောတယ်လဲလို့ဆိုတဲ့ခါကျတော့ကဗျာလေးတစ်ပုဒ်ကိုအနုဟောရဲဆိုပြီးတော့ရွတ်တယ်ဗျာပြောပေါ့ဗျာသူဘယ်လိုရွတ်တယ်လဲလို့ဆိုတဲ့ခါကျအနေကဇာတိသာသာရံတတဝိတံအနိဗ္ဗိတံအခုခေတ်ဘုန်းကြီးတွေကိုအနေကဇာတင်ပင့်လို့ရှိရဘုန်းကြီးတွေအဲ့ဒီလိုမျိုးလို့ရွတ်ကြတယ်အဲကဗျာတို့လည်းအနေကဇာတင်ပြန်ပင့်ဘူးမလားမသိပါဘူးနော်အဲအိမ်မှာဘုန်းကြီးတွေတခါလဲပူတော်ပြီးတော့ဗောဗျာအဖျားရှိခိုးကြတာပါပဲအနေကသာတင်နေဆိုတော့ဘုန်းကြီးတွေကိုဖျားရှိခိုးခိုင်းတာပါပဲဘာလို့ဆိုဒီဖျားကိုငါရှိခိုးမယ်ဆိုရင်ဒီဖျားပါကအဆုံးသိရမဟုတ်ဘူးဘုန်းကြီးတွေကတော့သိနိုင်ရတယ်အဲအဲ့ဘုန်းကြီးတွေကိုငါအရင်အဥဆုံးရှိခိုးမှုလုပ်ပြီးတခါလာအဖွင့်ခိုင်းမယ်ဆိုပြီးတော့အနေကသာတင်ဝယ်လောက်တာပါပဲဗျလုပ်တဲ့အခါဘုန်းကြီးတွေကလည်းပဲအနေကသာတင်ညတာပေါ့အနေကသာတင်နေဆိုတော့ဘုန်းကြီးကဖျားရှိခိုးတာပါပဲဘုန်းကြီးပြရှိခိုးတာပါရှိခိုးလို့တော့ဖះကစတိခဲ့တဲ့ဟာကိုတွန်းနေအဲဘုန်းကြီးတွေကတိတာဆိုတဲ့ခါကျအဲ့ဘုန်းကြီးတွေကနေပြီးတော့အဲ့ကဗျာကိုနဲ့ရှိခိုးကြတာပါပဲဗျာတော့ဟုတ်တယ်ပူတော်တယ်သွားလောက်ကြတာပါပဲအဲ့တော့ပြောမယ်ဆိုရင်တော့ဒီဖះရဲ့ဝါဒဟာဖះရဲ့အယူဆဟာအဲ့ဒါပဲရှိတယ်အဲ့ဒါပဲရှိတယ်ဆိုတော့အဲ့ဒါဘာလဲလို့ပြီးတော့မတို့ပါတဲ့လဲနေတယ်တဲ့ကံနေလုတ်လိုက်ကံနေလုတ်ရင်လဲကံနေလုတ်တဲ့အတွက်ကံရဲ့လုတ်တုံးကတတ္တိရာနေပြီးတော့နောက်မှာဖြစ်တဲ့စိတ်ကိုဟောသွားပြီးတော့ဆွဲလိုက်ဆွဲလိုက်ပြီးဆိုရင်ဒါဝိဘက်ဖြစ်တာပေါ့လို့ကံရဲ့တတ္တိပဲလို့အဲအဲ့ဝိဘက်ဆွဲတာကိုလူတွေမြင်ရသလားဆိုတော့မမြင်အောင်ဘာလို့လူတွေမမြင်ရတာလဲဆိုတော့အဲ့ကံရဲ့ဆွဲနေတဲ့ဟာအာယုမမရှိပဲအာယုမရှိတော့သူမမြင်ရဘူးမမြင်ရတဲ့အတွက်လည်းဝိဘက်ကိုဘူးမှမသိကြအောင်ဘယ်သူမှမသိတဲ့အခါကျတော့ဒီဝိဘက်ကိုမဖြောင့်နိုင်ကြဘူးဝိဘက်ကိုမဖြောင့်နိုင်ဘူးလို့ဆိုတာဟုတ်တယ်အကုန်လုံးကိုကြည့်လိုက်လို့ရှင်ဝိဘက်ဘယ်သူမှမသိဘူးဗျာဝိဘက်ဘယ်သူမှမသိတဲ့အခါကျတော့ဥပါခရိယံဝိဘက်သိသလားသိဘူးအဲမုသလင်ဝိဘက်သိလားမသိဘူးဟိန္ဒူကလည်းဝိဘက်သိလားမသိဘူးမသိတော့ဘာလုပ်တယ်လို့ဆိုတော့ဒီကံလောက်တာရဲ့အကျိုးဟာဒါတော့ဘွားကြမှာဖြစ်ပါခရီးရလည်းနောက်ဘွားကြမှာဒီကံလောက်ရတာရဲ့အကျိုးဖြစ်ပါမုစလင်လည်းပြောတယ်ဒီကံလောက်တာရဲ့အကျိုးဟာမကောင်းတဲ့အကျိုးလားကောင်းတဲ့အကျိုးလားကောင်းတဲ့လို့ဆိုကောင်းတဲ့အကျိုးဖြစ်မကောင်းတဲ့လို့လို့ရင်မကောင်းတဲ့အကျိုးဖြစ်ပါဘယ်မှာဘယ်မှာဖြစ်မှာလို့ဆိုရင်နောက်ဘွားကြမှာဖြစ်ပါလောက်တာဒီလူအကျိုးဖြစ်တာနောက်ဘွားလို့ဆိုကြတယ်ဟောလူချင်းချနေပြီနော်အဲလိုဖြစ်တဲ့အတွက်နောက်ဘွားမှာပါအကျိုးဖြစ်မှာလို့ဆိုကြတယ်နောက်ဘွားဘင်းတို့တိကျသလားလို့မေးရင်ဘယ်လိုဒီနောက်ဘွားကိုဘယ်သူမှလည်းသွားဘူးတာပဲမဟုတ်ကိုတောင်းမှမသိဘူးသေးဘူးလို့ဆိုတော့ဘယ်လိုလုပ်ပြီးတောင်းဘွားသိပါမလဲပေါ့ဗျာအဲ့လိုနောက်ဘွားမသိပြီပဲနောက်ဘွားရဲ့ယူထားတာဗျာယူထားပြီးတော့အဲ့ဒီကြမှာပဲဒီမကောင်းတဲ့ဟာတွေကဖြစ်ပါဆိုတော့ခရိယံဆိုလို့ရှိရင်သူပြောတဲ့အတိုင်းမလိုက်တာပဲနဲ့မကောင်းတာတွေကိုလုပ်လို့ရှိရင်
ไอ้มะก้าวดาริลุเตะด้วยตีปี้ลุชิเม้งก็ซิซี้จีบาซิซี้จีโลเม้งมะก้าวดาริลุเตะโลตีอ่ะเม้งงะเยอเร่โหตะคาเร่เบลุบ้าเปลี่ยนแตกโลไม่ย่าดอเลยอศีหยองนี่ไปไล่ขวาโลมุสลิมอ่ะแลเปาะเลยคริยันอ่ะแลเปาะเลยยุโรปพุทธบาตาริแลไอ้ลวยงะเยลามาโลเปาะดาบาเว้ยเปียนเนาะเอฮินดูอ่ะแลเปาะดาเว้ยไอ้ลุสรอหึตะเกเว้ยดาผิดมาเด้ล่ะโลတကယ်လို့ပြန်ကောင်းတာလုပ်တယ်ဆိုရင်ကတော့ငါကောင်းကင်ဘုံကိုမင်းတို့ခေါ်သွားမှာလို့ဆိုကောင်းကင်ဘုံဆိုတဲ့ဟာနဲ့နိဗ္ဗာန်ဆိုတဲ့ဟာလဲမကွာဘူးလို့တောင်ပြောရမှာပါပဲဗျာတော့ဟောအဲ့လိုခေါ်သွားမှာသူတို့ပြောတာဗျာနော်အဲ့လိုဆိုတဲ့ခါကျတော့လူတွေကလည်းပဲဘာမှမသိတာဆိုတဲ့ခါကျဒီတိုင်းပဲတော့ကနေလိုက်နေကြတယ်အဲ့လိုမျိုးလို့မသိတဲ့ဟာကိုကိုကိုယ်တိုင်နေပြီးတော့ဒါညှိနှိုင်းပြီးတော့ထပ်ထပ်တွေးရမယ်ပေါ့နော်ထက်ထက်တွေးခေါ်ရမယ်လို့မတွေးနိုင်ဘူးအဲမတွေးနိုင်တဲ့အတွက်အဲဘုရားကတော့နောင်ဘဝကြာမှာပဲကျိုးဘုရားကနောင်ဘဝကြာမှာဖြစ်မှာလေကဲသမီးတို့လည်းပဲခလောက်ကြီးလာပြီဆိုရင်အာတို့ကောင်းတာလို့ရနောင်ဘဝကောင်းမှာလားလို့ရှိကြတာပါဗျာရှိပါပဲကဲအငယ်ဆုံးသမီးလေးရောအဲ့လိုပဲရှိပါတော့ဘာလို့ဆိုတော့မတွေးဘာမှမတွေးမိသေးရင်နေတွေးရင်တော့အဲ့လိုပဲတွေးမှာပေါ့လားနောင်ဘဝမှာမှတို့အကျိုးဖြစ်မှာဒီကနေ့အပြစ်တွေတခုလုတ်တယ်လို့ဆိုရင်လည်းပဲမာတာနောင်ဘွားကြမှာအပြစ်ကဖြစ်မှာပါနဲ့သူတို့မြင်တာမဟုတ်လားဗျာအဲအဲ့လိုဆိုတဲ့အခါကျတော့အဲသူတို့ကတော့ဖြင့်ဘသူဟာမှမှန်တာမဟုတ်ဘူးတကယ်တော့ဘသူဟာမှမှန်တာမဟုတ်တော့အဲ့ဒီဘာသာတရားတွေကိုအခြေခံပြီးတကလားလူမှုအုပ်ချုပ်လို့လည်းမရဘူးလူကတော့အဲသူစိတ်ထားရထားသလိုမျိုးလိုစိတ်ကောင်းထားရလည်းထားသလိုလုပ်ပဲစိတ်ဆိုးထားရလည်းထားသလိုလုပ်ပြီးတခါလဲပုံပြီးဆဲပြီးရိုက်ပြီးပုံပြီးလိမ်ပြီးကောင်းပြီးရှိမှာပဲပေါ့ဒါဆိုရင်သူအပားတွေကတော့ကြာလီမားလီကြာလီမားလီဖြစ်တာပေါ့ဗျာအဲ့တော့လူလောကကြီးကဘယ်ဒုက္ခလောကကြီးဖြစ်နေရောလို့ပြောမှာပေါ့နော်အဲ့လိုဘယ်ဒုက္ခလောကကြီးဖြစ်နေတဲ့အခါကျတော့လူလောကကြီးကအပြည့်ကြီးပေါ့နော်အခုကျတို့ကဘာမှနိုင်ငံတွေပြတ်နေတာကြီးနေပါပဲဗျာနော်တေဥပြည်ကြီးအကြီးကြီးဗျာဟုတ်တယ်ကဲခါရဲအမေရိကန်နဲ့လည်းပဲသူထတိုက်လို့မကောင်းသေးလို့သာဟုတ်တယ်သူမတိုက်ဖဲနဲ့နေတာနော်တကယ်လို့သာတိုက်နိုင်တဲ့အဖြစ်ငါတိတိကျကျနိုင်တဲ့အဖြစ်ရောက်ပြီဆိုရင်မတိုက်ဘူးလို့ပြောနိုင်ဘူးနော်ဟောအဲ့လိုဖြစ်တာပေါ့နော်အဲ့လိုပြောမဆိုရင်ဘသူဖြစ်ဖြစ်ကိုယ်အနိုင်ရမယ်လို့သာသိရင်လုံးပါပဲလုံးပါပဲဗျာအနိုင်ရမယ်လို့မသိသေးလို့သာလည်းငြိမ်းပြီးတော့နေကြတာလို့ပြောကြတယ်အဲ့တော့နိုင်ရမယ်လို့ကိုကနေထင်းနေပြီမဲ့တကယ်လို့လိုက်လို့ရှိရင်ကိုလည်းပဲရှုံးချင်ရှုံးပါပဲကဲတေယုပြည်ကနေပြီးတော့ဟိုတဲ့တေယုဖြူဖြစ်တဲ့ထိုင်ဝမ်ကိုသွားပြီးတိုက်ကြည့်ကြပါလားထိုင်ဝမ်လည်းသူ့လက်ထက်မှာလက်နက်ကရှိတာရှိနေတာပဲရှိတဲ့အခါကျတော့သူ့သာလာတိုက်လို့ရတော့သူ့နိုင်ငံကြီးကြီးမသွားဘူးလို့မဟုတ်ပေမဲ့ဟိုတစ်ဖက်နိုင်ငံရဲ့အကြီးကျယ်နေရာတွေကတော်တော်ကြီးသွားအောင်ကတော့လူတိုက်ပလိုက်မှာပဲတိုက်ပလိုက်မှာလို့ဆိုတဲ့အခါကျဒါလည်းတေယုကတည်တယ်တူကသိရတာငါတို့တကယ်ငါတို့ပြည်တဲ့အတိုင်းပြည်ပါပဲဆိုပြီးငါတို့ပြန်မပေးမချင်းရတော့တို့လည်းတို့ပြန်ချပါပဲဟာအဲ့တော့ငါတို့ကဘေးကနေခြောက်နေတာပဲလောက်ပါပဲဆိုခြောက်နေတာဟဲ့လုံးချတာပေါ့လားဟုတ်တယ်ဗျာဒါပါမျိုးလို့လဲဆိုရင်တို့ဟာတို့ပြန်ရချင်တယ်ပေါ့နော်ထိုင်ဝမ်လည်းပဲဟာငါတို့ကတို့နဲ့လွတ်မြောက်လာခဲ့တာကွာနှစ်က80မကတော့ဘူးတရားနေပါရှိနေပြီပေါ့ဗျာနော်အဲ့လိုဆိုတော့ဘယ်တော့ကြီးတိုင်ငါတို့ဟုတ်ဆိုပြီးငါတို့ကငါတို့နေလာနေသားနဲ့ဒီနိုင်ငံငါတို့နိုင်ငံမဟုတ်လို့ဘယ်သူနိုင်ငံလဲပေါ့သူကလည်းထိုင်ဝမ်ကလည်းပြန်မပေးနိုင်ဘူးတရုတ်ကလည်းတက်ပြီးတော့လူမယူဝန်သေးလို့เนาะဒီလိုလေးနေနေတယောက်နဲ့တယောက်ကတော့အများကြီးညှိုးညင်းနေကြတာပေါ့เนาะအဲ့တော့လူလောကဒါဖြစ်ရပါပဲလို့အစ္စရေးနဲ့ဒီပါလက်စတိုင်းလည်းဒီတိုင်းပဲဗျာเนาะတကယ်ကြတော့ပါလက်စတိုင်းကလည်းပဲသူမခံနိုင်လို့မို့လို့အဲလောက်တော့နေတယ်တိုင်းမလို့သူ့တော့ရှုံးနေတာပဲဗျာဟိုလူ1000ကျော်လောက်တည်သွားအောင်လုပ်ပေမဲ့သူ့ကြတော့လူ2000လောက်ခုတည်ပြီးနေတယ်ပြီးသေးဦးတော့လူ2000ကလည်းနောက်ထပ်လူ2000လောက်အောင်မတည်ဘူးတည်တာအဲအဲ့လိုဆိုတဲ့အခါကျတော့တကယ်ကိုရက်ဆက်ကြလို့ရှိရင်တော့ဒါဖြစ်တာပဲလို့ဆိုလူလောကကြီးကအပြက်ကြီးအဲ့တော့အပြက်ကြီးဆိုတဲ့အခါကျရှေးကလေးကအဲ့ဒီလိုမျိုးလို့မလုံကြသဒ္ဒံလို့ဆိုတာမျိုးကိုလူအဖွဲ့စည်းဖွဲ့ထားတယ်ဥပါတို့ခင်ဗျားတို့ကိုယ်တိုင်အဲ့တော့ဟာလူသားတွေလို့သူတို့ပြောရမှာပေါ့နော်လူသားတွေလို့ဆိုတာကခင်ဗျားတို့လူအဖွဲ့အစည်းကဘယ်ဟာမို့လဲလို့ဟောပြောရမှာဗျာနော်အဖွဲ့အစည်းလည်းမရှိဘဲနဲ့အဖွဲ့ဝင်တွေလူသားကအဖွဲ့ဝင်ပါပဲလူအဖွဲ့ဝင်ကိုလူသားခေါ်တာပါပဲတဲ့လူအဖွဲ့ကဘယ်အဖွဲ့တော့
ဟုတ်လို့လားနော်ကိုကတော့တကယ်လူသားဟုတ်ကဲ့လားအဲကိုကလူသားဟုတ်တယ်မပြောပြောနော်ဘာဖြစ်လို့လဲဆိုတော့အမေကလူအမေလုံးတဲ့လူကလူကနေပြီးငါတို့ကမွေးလာတော့ငါတို့ကလူသားဖြစ်တာပေါ့လို့တော့ပြောမှာပေါ့နော်ဟုတ်ဘူးလို့အဲ့ဒါကိုလူသားလို့အတိမတ်မပြူသေးဘူးလို့နော်ကဲတမီးလေးဆိုရင်တော့အသက်ဘယ်လောက်ရှိပါပြီ21နှစ်ဟော21နှစ်တဲ့ရှင်နေမတိုင်သေးရင်လူသားဖြစ်သေးဘူးလို့ပြောတာဗျာနော်ဟုတ်လားလူသားမပြောက်သေးဘူးဗျာနော်ဟုတ်ဆိုတော့ငယ်ငယ်တော့ဆိုလို့ရှိရင်ဘယ်လိုပြောဆိုလူမမဲလို့မပြောဘူးဗျာလူမမဲဆိုတာလူမမီသေးဘူးလို့ပြောတာနော်လူသားကိုမမီသေးဘူးလူအဖွဲ့ဝင်မဖြစ်သေးဘူးအဲ့ဒီချိန်တုန်းကတော့တဲ့ရှင်နေမတိုင်ကတစုံတရာကျူးလွန်နေဆိုရင်တော့အဲ့ဒီကျူးလွန်ချက်ကိုတရားရုံးမတည်နိုင်ဘူးမတည်နိုင်ဘူးဘာဖြစ်လို့လဲလို့ဆိုရင်တော့ तू ကလူမမဲပဲလူမမဲဆိုတဲ့အခါကျတော့အဲ့ဒီလူမမဲကလူအဖွဲ့စီကနေပြီးတော့တရားအရေးမယူနိုင်ဘူးဟုတ်တရားစီရင်လို့မရဘူးပေါ့ဗျာကဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီလူမမဲကိုကြည်ရားဖြင့်ကိုနောက်လူလားမမြောက်သေးဘူးလို့ပြောတဲ့စကားတွေလည်းရှိတယ်ဒီစကားတွေကြည်ရားဖြင့်လူကမွေးုံနဲ့လူမဟုတ်ဘူးလူရဲ့ကျင့်ဝတ်တွေလူအဖွဲ့စီကိုသိလူအဖွဲ့စီသိပြီးနောက်လူအဖွဲ့စီရဲ့စီမင်းဆိုတာပါတော့ဟုတ်တယ်အခုကဲအဲဆိုကြပါလို့ NLD တို့ပါလို့ဆိုရဲအဖွဲ့အစည်းတွေရှိတယ်ပေါ့ဗျာနော်အဲ NLD အဖွဲ့အစည်းဝင်ဆိုတာဘာလဲလို့မေး NLD အဖွဲ့အစည်းရဲ့စီမင်းကိုတခါတွားနေပြီတော့လည်းပဲအတီးပြုတ်ပြီးလိုက်နာအောင်လုပ်မလို့လိုက်နာမဲ့လူမလို့သူ့ကို NLD လို့ပြောတာပေါ့လားဗျာ NLD ဆိုတာ NLD လူလို့ပြောတာပေါ့နော် NLD လူဆိုတာသူ့တယောက်တည်းက NLD လူလားဆိုမဟုတ်ဘူးအဖွဲ့အစည်းဝင်ဖြစ်ပါ NLD လူအဲ့တော့ NLD အဖွဲ့ဆိုတာဘာတော့သူတို့အဖွဲ့စီမင်းရှိထားတဲ့အခြေခံစီမင်းနောက်လာဥတည်ချက်လည်းပဲသူတို့ချထားတဲ့ဥတည်ချက်လည်းရှိထားတဲ့သဘောတရားပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်တော့လူအဖွဲ့စီဆိုတာကိုသိရလိမ့်မယ်အဲ့ဒါတကယ်ကိုပြအောင်လုပ်ကြပါလို့တရွဲပြောရမှာပေါ့နော်ဟောတမီးကြီးတို့ရောတမီးလက်တို့ရောတမီးငယ်တို့ရောတို့ဒီရပဲကြားဘူးတယ်လို့ပြောရမှာပေါ့နော်အေးတို့ကကလေးတော့လူမဟုတ်သေးဘူးတဲ့အမေကမွေးပေးလိုက်တာအမေကလည်းလူပေါ့လူသားပေါ့အမေလူသားကနေမွေးပေးရုံနဲ့တို့ကလူဖြစ်ပြီလို့မဟုတ်ဘူးတဲ့တို့ဘာဖြစ်တာလဲလို့မေးလူမမဲပဲဖြစ်သေးတာတဲ့လူမမီသေးဘူးလို့ပြောတာဗျာနော်အဲ10နှစ်15နှစ်ဖြစ်တော့မှလည်းပဲသူကလူလားမမြောက်သေးပါဘူးလို့ပြောတာလူရဲ့ကျင့်ဝတ်ကိုလိုက်တာပြီးမကျင့်နိုင်သေးလို့ပေါ့နော်ကဲ session နဲ့လောက်ဆိုရင်တော့တော်တော်ကိုဒါရဲဖြစ်လာပါပြီဆိုပြီးတော့လူရဲ့ကျင့်ဝတ်တွေကိုတိလာပြီပေါ့ဗျာတိလာပြီဆိုရင်တော့ဒါလိုက်နာပြီးတော့သွားလို့ရှိရင်တော့လူလားမြောက်ပြီပေါ့တကယ်လို့အစိတ်တို့30တို့ရှိချင်ရှိပါဗျာသူဖြင့်ဘာမှမကျင့်ဘူးလို့ဆိုလို့ရှိရင်လည်းအဲ့လိုမကျင့်တဲ့အတွက်သူလည်းပဲလူပြက်ပါပဲလူမမဲလူပြက်တယ်ပါအဲလူပြက်သူပြက်သွားတာဟုတ်နော်ကဲဆိုကြပါစို့အရက်တွေဖိတော့နေပြီဘိန်းနေဖိယူနေပြီကိုလိုက်စားခြင်းနဲ့အာယုန်နေတော့ကိုပဲလိုက်စားနေပြီဟုတ်နော်အဲ့လိုဖြစ်လို့ရှိရင်ကတော့ဖြင့်ကိုထင်ရလို့နဲ့ကိုတငယ်ချင်းပေါင်းလို့ကိုပေါင်းခြင်းနဲ့လူပေါင်းနေမှာပဲသူလူဆိုးဖြစ်ခြင်းလည်းဖြစ်လူကောင်းဖြစ်ခြင်းလည်းဖြစ်ဒါဆိုရင်လည်းပဲသူကတော့ဒါလူပြက်ဖြစ်မှာပဲမဟုတ်လားအဲ့လိုပဲစကားပြောတာလည်းသူပြောခြင်းတယ်လို့ပြောမှာပဲလူစီကန်အရာဘယ်လိုစကားမျိုးမပြောရဘူးဘယ်လိုစကားမျိုးမှပြောရမယ်လို့ဆိုတာလဲလူစီကန်ကနေမရှိတာမဟုတ်ဘူးရှိနေတာပဲပေါ့ဗျာအဲ့လိုရှိနေရတဲ့လူစီကံအတိုင်းမလိုက်တာပဲနဲ့ကိုပြောခြင်းလို့ပြောနေပြီဆိုတော့ဒီလူလူပြက်ဖြစ်တော့တာလို့ဟောဒီလိုပြောရမှာပေါ့နော်အသက်30ဖြစ်နေနေ50ဖြစ်နေနေ60 80ဖြစ်နေနေ तू ကတော့ဟောဘိန်းသားဟာဘိန်းမရှူနေတာပဲလေဘိန်းမရှူနေ तू ပဲဆန်းရှိနေသေးရင်တော့နည်းနည်းရှူလို့ရတာပေါ့ဒါပေမဲ့ဟိုသူနဲ့ပေါင်းတည်သူနဲ့ပေါင်းပဲဆန်းလဲဟိုဒီဘက်ဒီအလုံးမလုံးတာဆိုတော့လည်းပဲမရှိနိုင်ရဘူးပေါ့နော်မရှိနိုင်တော့ပါလေးလို့တရားလေးလို့ပြောမှဆိုရင်ကျွတ်တို့ဘာမှာပြောတဲ့စကားတခုရှိပါတယ်အဲဘိသာကသူများထမိန်ကိုခိုးယုတ်တယ်လို့ပါလို့ဆရာကြီးပြောပြနော်သူများထမိန်လည်းယုတ်ချင်ယုတ်ပါပဲဟုတ်ပါနော်ဘာလို့လဲဆိုတော့အတုံးကြတဲ့ပစ္စည်းဆိုရင်တော့သူကနေခိုးပါပဲခိုးရင်သူပဲဆန်ရတာပဲဆန်ရလို့ရှိရင်သူဝိတ်ရှုလို့ရတာပဲပေါ့နော်သူကတခြားလုံးမလုံးတာဆိုတော့လည်းပိတ်ဆန်တော့သူမရှိဘူးပေါ့တကယ်လူပြက်ဆိုမှတကယ်အပြက်ပဲဗျာနော်အဲအဲ့လိုဆိုတဲ့အခါကျတော့လူပြက်ဟာလူမဟုတ်ဘူးလူသားမဟုတ်ဘူးဟုတ်နော်ဘုံဘုံပြောတဲ့သဘောကွာဥပမာ NLD ဆိုရင်
ဝိုင်းရံတဲ့သူကရှိတယ်ဗျ။ဟုတ်ကဲ့။ပါတီဝင်ဆိုတာရှိတယ်။ဟုတ်တယ်။အဲ့ဒါဒီကဲပါတီဝင်ဆိုတာပါတီရဲ့မူဝါဒကိုလည်းသိရမယ်။ဟုတ်တယ်။လမ်းကြောင်းချက်တွေသိရမယ်။အလားအလာရဲ့ရည်ရွယ်ချက်တွေလည်းသိရမယ်။ဟုတ်တယ်။ဒါဒီသိတဲ့သူဆိုရင်တော့ပါတီဝင်အဖွဲ့အစည်းဝင်ဖြစ်တာပေါ့ပါတီဝင်မြောက်လူလည်းဒီတိုင်းပဲပေါ့လူရဲ့အကျိုးဝတ်တွေလူရဲ့လိုက်နာမယ်ဟိုဆောင်ပုတ်တွေရှိမှာပေါ့ဗျာ။ဟုတ်ကဲ့ဗျာ။လူရဲ့စီကန်းတွေသိအောင်ကြိုးစားရင်လူလမ်းမြောက်ပြီပေါ့ဗျာ။ဟုတ်တယ်။ဒီလိုမှလူလမ်းမြောက်တာအဲ့လိုပါလေ။ဒါဒီလူတိုင်းမှာရှိနေရင်တော့တကယ်ကောင်းတာပေါ့။တကယ်ကောင်းတာပေါ့။တကယ်တော့အဲ့ဒါတွေကိုလူတိုင်းလည်းအသက်ဘလောက်ကြီးကြီးလူတော့သတ်မှတ်လို့မရဘူး။ဒါလည်းဟုတ်ပါတယ်။အသက်ကြီးပြီးတော့မှဟိုပြီးတော့လေတွေ့ဘူးတာပေါ့။ဒါပေမဲ့ဒါကြီးကလည်းဟိုဆွဆွဲလို့တော့မရဘူးဗျ။ရှောင်ရတာပေါ့ဗျာ။ဒါတော့ဟုတ်တယ်။အမှန်တော့ဆွဆွဲလို့မရဘူး။ရှောင်ရတယ်လို့ပြောတာ။ဆွဆွဲရင်လည်းသူကခံမှာမဟုတ်ဘူး။မှန်ပါဗျာ။သူကတော့ခံတဲ့အခါကျသူနဲ့ကိုယ်နဲ့ရံဖြစ်ကြမှာပဲ။ဟုတ်ပါတယ်ဗျာ။လူကကိုယ့်အပေါ်မှာလာပြီးတော့ရိုက်မယ်ပုတ်မယ်ထိုးမယ်ကျိတ်မယ်ဆိုရင်လဲကိုယ်ကပြန်ပြီးတော့ရိုက်တာပုတ်တာထိုးတာကျိတ်တာကိုမလုပ်ရဘူးလုပ်ရင်သူကတော့ပါကိုယ်ရိုက်ပုတ်ထိုးကျိတ်နေရတာနဲ့ကိုယ်ကသူ့ပြန်ရိုက်ပုတ်ရင်သူကလည်းပြန်ပြီးတော့ပဲရိုက်ပုတ်ထိုးကျိတ်မှာပဲတော့အဲ့လိုဆိုတဲ့အခါကျတော့မလုပ်ရဘူးလို့ဆိုတော့ကျငုတ်ခံနေရပါလားလို့ဆိုပြောမှာပေါ့နော်အာငုတ်ခံနေပို့ထိုးမှာပို့ဆိုးမှာပါဗျာဘုံလည်းခံမနေရဘူးဟုတ်နော်เออเปลี่ยนพี่แล้วไม่ตกอย่างรู้สึกแก่เป็ดเลยหล่อเลยหุบเหรอเนาะจุกกูเค้าเรียกอย่างคนเนี่ยหลูเดียวก็ไอ้เหลวโหเรมาจองทุ้งตัวมาตัวก้าเนี่ยไล่ปู่กูเลยไล่ปู่เองเนี่ยไอ้นี่จองเตียฮ้อตรงอ่ะเตียหนาแก่แต่คราวจ้ะไอ้หลุเสียเป็ดเนี่ยหล่อหมดโหรู้สึกอ่ะမျိုးพอเปียเออเค้าเรียกตกแล้วตกอย่างมาหมดกูตกอย่างมาหมดดิโหลงบพี่แล้วคันเนี่ยมาหมดกูรู้บอกได้แต่คราวจ้ะ तू ไปล้อออกมั้ยรู้ไม่ติเปียไม่ติเปียไอ้จ้ะ तू ผิดคลีกูบอกเปียตุ๊เนี่ยโหแกกัดลูกไอ้กะไอ้เด๋งกะหลุโซ่เว้ยโซ่ละบัดตะคายอไมค์ดิโอตรุไอ้เป็ดจีเล่ชะเลยเด้อเออเล่จ๋าซะรอกูก็เลยไปใต้จี้เด๋งโหดิมันผิวหูบ่เปียเออตรุตะคายเปลี่ยนพี่แล้วตรุเป็ดละอไมค์ดิเปลี่ยนเล่ไม่ชะหูบ่เปียตรุไอ้เป็ดแท้ถั่วละได้อไมค์ดิโอปิดได้คาบาโกไอ้เป็ดกูยอกออกปิดได้โกไอ้เม็ดตาซาบ่เปียถ้าซูแล้วเว้ยตูจู้ลั่นน่ะบ่เนาะตูป้ายื้อน่ะบ่เออไอ้ลูกตัวเลยเว้ยกูไอ้เป็ดกูยกชุบနေတဲ့အပိုက်တွေမရှုပ်အောင်ကိုကပဲကြုံကြုံပြီးတော့ပြည့်ရတာပေါ့เนาะအဲ့ဒါဆိုခင်ဗျားငုံခံတာပေါ့ငုံခံတော့လဲဆက်ဆက်ပြီးသူကလှုပ်ပါဘောလို့ပြောပြောတာပေါ့ဗျာဒါအဲ့လူတွေဘယ်နဲ့လှုပ်ပါတော့ဗျာတဲ့ဘယ်နဲ့လှုပ်ပါတော့ဗျာဆိုတော့ကျုပ်ကပြောတယ်အဲခင်ဗျားလူအဖွဲ့စည်းဝယ်ဟုတ်တယ်မဟုတ်လားလို့ခုမြန်မာပြည်ရဲ့လူအဖွဲ့စည်းဝယ်ဖြစ်နေတော့ခင်ဗျားနေနေတာဆိုတော့မြန်မာပြည်ရဲ့လူအဖွဲ့စည်းပါလို့ခင်ဗျားအိမ်နဲ့ဆဲအိမ်တွဲခင်ဗျားရောက်ွက်ထဲပါခင်ဗျားကြီးနဲ့ဆယ်တွဲဟာဆယ်ဘူးတယောက်ရှိဘူးလားလို့ကြောက်ရခင်ဗျားတို့ကနေဆယ်ဘူးတယောက်ကိုမခန့်ရဘူးလားဒီဆယ်အိမ်နဲ့ပါတော့ဖြင့်ခင်ဗျားကိုအဲကျုပ်တို့အရေးတွေကိုဆောင်ရွက်ပေးဝရအတွက်ကျွန်တော်တို့ရွေးပေးလိုက်ပါတယ်ဆိုတော့ရွေးပေးတယ်လို့အဲ့ဒီလိုရွေးပေးလိုက်တယ်ဆိုကြတဲ့ကသူဟာကိုယ့်အကျိုးစီးပွားကိုဆောင်ရွက်ရမှာလို့အဲ့လိုပဲကိုယ့်အကျိုးစီးပွားဆိုတော့ကိုယ့်ကိုသူကနေပြီးတော့အပိုက်တွေကိုယ်ပဲလဲချတယ်လို့ဆိုလို့ရှိရင်အဲကိုကနေပြီးတော့ဟာမင်းဒီလိုလဲမချတယ်လို့ပြောတော့လင်္ကာချတယ်လို့ချတာဘာဖြစ်လဲကွာတဲ့ရန်လုတ်ချင်လုတ်ပါပေါ့လို့ဒါဆိုရင်တော့လေအဲ့ရပွဲမှာဖြစ်ချင်တော့ကိုကဒီတိုင်းပဲတခါလဲအပိုက်ကိုကတော့ကိုပဲကြုံပြရတာပေါ့လို့အဲ့ဒါအဲ့လိုလုတ်ရမှာမဟုတ်ပဲနဲ့ဆိုရင်တော့ခင်ဗျဆယ်ဘူးရွေးထားတဲ့သူကိုတွားပြောဆယ်ဆယ်ဘူးရေအဲကျုပ်ရဲ့ဟိုဘက်ကအေကခင်ဗျလဲသိနေတာပဲကျုပ်ရဲ့ဘက်ကိုအပိုက်တွေလဲချတယ်မိုက်တေကိုကျုပ်ရဲ့ဘက်ကိုလာပြစ်နေတယ်ကျုပ်ရဲ့ဝိုင်းဘက်ထဲကိုလာပြစ်နေတယ်အဲ့တော့အဲ့ဒါလေးတွေဟာတော့မသိမြတ်တာလေးတော့ဖြစ်ဆုံးမပေးစမှာအိုးတင်ပါဆယ်ဘူးကိုသွားပြောမယ်တင်ပါသွားပြောဆယ်ဘူးကလည်းသူတုတာဘုံပဲဗျာတင်ပါဗျာအေးဘယ်ဟိုဘက်ကိုအပိုက်တွေလဲချတယ်ဆိုတော့ဟုတ်လားတင်ပါဟုတ်တယ်ဗျာကျော်လဲချနေဟာဟောသွားပြောမယ်ဆိုတော့ဗျာအားကျုပ်လဲချပါဖြစ်လေဗျာဒါလေးနေရဆိုတော့အဲ့ဒါဆယ်ဘူးပြောတာလည်းသူလက်မခံနိုင်ဘူးဆိုရင်ယာယဘူးသွားပြောတာပေါ့ဗျာအဲဆယ်ဘူးကနေယာယဘူးပြောလိုက်ယာယဘူးကလာပြောပြီယာယဘူးပြောတာလည်းယာယဘူးလည်းသူတို့အရသာဆိုတဲ့ခါကျသူကတည်းကဖာအလေးပထားဘူးဆိုရင်အေးငါပြောစကားမင်းဒါမထောက်ဘူးဆိုရင်တော့ငါတော့မြို့နယ်မှုတိုင်ရပါဗျာလို့ပြောအဲတိုင်တိုင်ပြန်ဆိုရင်မြို့နယ်မှုကိုသွားပြောမြို့နယ်မှုကတော့သူ့မှာလက်နဲ့ကြိုင်တဲ့ရဲတွေရှိတယ်လေအဲလက်နဲ့တွေနဲ့လာပြီးကမင်းအဲ့ဒါไอ้ไดပြောတဲ့တိုင်းပဲမလုပ်ဘူးလားလုပ်ပါလားလုပ်ဘူးဆိုတော့မင်းတော့ဒါဒီကောင်တွေကဒီကောင်တွေကိုငါအဖန်ခိုင်းလိုက်တော့ပဲဆိုတော့ဒ
ဖမ်းမှာကြတော့လေသူ့မှာမှလက်နဲ့ချီတာမဟုတ်တာဆိုတော့လက်နဲ့ချီတဲ့သူတွေကနေပြီးတော့အေးအေးယူမယ်လို့ဆိုရင်သူကြောက်တာပေါ့ကြောက်တာပေါ့ဗျာအဲ့လိုရှင်းရမှာလို့ပါဗျာတင်ပါဗျာအဲ့လိုရှင်းတာလူအဖွဲ့အစည်းရဲ့အဖြစ်ပဲဗျာလို့အဲ့လိုရှင်းရပါဆိုတကယ်တမ်းအေးခင်ဖြစ်ပြီဆိုရင်တော့လည်းပဲအဲအရှင်းခိုင်းကြပါလေလို့ဥပမာတော့ကိုပြည့်ပြည့်ကိုခိုးသွားတယ်သူခိုးတယ်လို့ထားအောင်ကျွတ်တော့နေပြီးတော့ယုံကြည်နေတယ်ဒါဆိုရင်တော့သွားတိုင်လိုက်လေသွားတိုင်ရင်တော့လေကိုပြည့်စည်ရွှေတွေကိုခိုးသလားငွေတွေကိုခိုးသလားပစ္စည်းတွေကိုခိုးသလားပေါ့ဗျာခိုးတာကိုတိုင်လိုက်ပြီဆိုရင်တော့အဲအဲ့တိုင်တဲ့သူကနေပြီးတော့သူ့ကိုလူခေါ်စစ်ဆေးပြီစစ်ဆေးလို့တော်တော်ဖြစ်နိုင်တဲ့အနေအထားရှိပြီဆိုရင်သူ့ဖမ်းချုပ်ထားလိုက်ပြီပဲနောက်ကြတော့တီးတဲ့မှန်ကောက်စစ်ဆေးဖို့အတွက်တရားရုံးကိုတင်လိုက်မယ်တရားဝင်တယ်လို့တကယ်ပဲခိုးတယ်လို့ဆိုရင်တော့သူ့တော်ပြထောက်ချလိုက်မယ်။အဲဒါလို့ထောက်ချပြီလို့ဆိုရင်တော့ဒါသူမလုပ်နိုင်တော့ဘူး။ထောက်ချတယ်ဆိုတာဘာလုပ်တာလဲလို့မေးရင်သူပြင်းလူပြစ်ကိုကျူးလွန်တယ်။လူအဖွဲ့စည်းရဲ့အပြစ်ကိုကျူးလွန်တဲ့အခါကျတော့အဲ့ဒီကျူးလွန်တဲ့အတွေ့သူ့ကိုပြစ်ဒဏ်ပေးတဲ့အနေနဲ့အပြစ်ခံဖို့ရတဲ့အဲ့ဒီလူတွေနဲ့အတူတူမနေရဘူးခွဲနေရမယ်။တလားလား6လား။တစ်နှစ်လား6လားလားပေါ့ဗျာ။အဲ့လိုခွဲနေရမယ်လို့ဒါပြောလို့ဆိုတော့လူမှုတရားပဲလူမှုတရားဒီလူမှုတရားကိုအဲကျုပ်တို့ဖျားနေပြီးတကလားစီရင်ပေးမယ်လို့လည်းပဲသူကတော့လည်းဆက်လုပ်တာပဲလို့ဆိုတဲ့အခါကျတော့မလိုက်တာဘူးပေါ့ဗျာအဲ့လိုမျိုးလို့မလိုက်တာတာဖြစ်တဲ့အတွက်ဖျားနေလိုက်တာဖို့ရန်အတွက်ဒီသူတွေဘာရှာရမလဲကျုပ်တို့ဖျားအဲ့ဒါရှာတာပေါ့လားဗျာအဲ့ဒါရှာတာဖြစ်တဲ့အတွက်အဲ့ဒီသူတွေအတွက်ငါဘာရှာရမလဲဆိုပြီးရှာတဲ့အခါမှာသူသွားတွေ့တာဘာသွားတွေ့လို့ဆိုတော့ဩဒီလိုမျိုးလို့ခိုးတယ်ဆိုလဲခိုးတာလဲနေတာသူခိုးတဲ့အတွက်တခိုးဝင်ပဲဖြစ်တခိုးဝင်ဖြစ်တော့နောက်ထပ်ခိုးစရာအာယုဏ်တွေ့ပြီဆိုတခိုးစိတ်ဓာတ်ထကိလေသာတွေဖြစ်အဲ့တခိုးစိတ်ဓာတ်ဖြစ်တဲ့ကိလေသာတွေထတဲ့အခါမှာမခိုးဘဲမနေတိုင်းတော့လေဒုတိယအကျေခိုးခိုးတတိယအကျင့်အဲ့လိုပဲခါထားလေသရုဒ္ဓအကျင့်ထားလေလူကလဲနေပြီဆိုရင်ရစ်နေတာပေါ့ဗျာလူကရစ်နေပြီဆိုရင်သူကမူးရတော့ပါပဲပေါ့လားဟောရစ်မူးတယ်ဆိုတာမူးပြီဆိုတာမသိတာပဲပေါ့လားဥမာကျွတ်တော့အခုထိုင်နေမတ်တက်ထပြီးတော့ခြာခြာလှည့်ကြည့်ဟုတ်လေအစိမ့်လောက်30လောက်တာလှည့်လိုက်လှည့်လိုက်ရဲ့အဲ့ဒီလှည့်နေတာနေပြီချက်ချင်းရက်လိုက်ရက်ပြီးမျက်စိကိုဖွင့်ကြည့်လိုက်မူးဘောင်းကြီးကြီးလဲနေအောင်တွေ့အောင်လားတကယ်ပါတကယ်ဘောင်းကြီးကြီးလဲလို့လားဗျာလဲဟုတ်ကဲ့ကိုလဲတကယ်မတော့လည်းပဲငယ်ငယ်တော့အဲ့လိုထော်ဘူးရလားထော်ဘူးတော့ကဲအဲ့ဒီမျက်စိကတကယ်လဲလူရဲ့ရက်ထားတာပေါ့ဟုတ်တော့လားဘောင်းကြီးကြီးလည်းရက်နေတာပါဘာဖြစ်လို့လဲနေတယ်လို့ကျွတ်တော့မြင်ရတာလဲကိုလဲထားတာဗျာကိုလဲထားတော့ဟောစိတ်ကနေပြီးမြင်နေတာတကယ်ဘောင်းကြီးကြီးလည်းမလဲပဲနဲ့ကိုလဲမလဲပဲနဲ့အဲ့သမီးလေးတို့လည်းအဲ့လိုပဲကစားဘူးရလားကစားဘူးပါလေဘယ်ဝိုင်းကြီးပတ်မလဲလားဟဲ့ပါအဲ့လိုလှဲ့လိုက်လို့ရှိရင်စိတ်ကအဲ့ဒါကြီးတကယ်လဲနေရောလားတကယ်လဲရလဲမဟုတ်ပဲနဲ့လဲနေပြီလို့ဆိုတဲ့အခါကျတော့ဒီသူကတော့သူ့ဟာသူပြန်လို့မရဘူးပြောကြတယ်နော်သူ့ဟာသူပြီးသွားမှပဲသူ့ဘာသာသူပြီးတယ်ဆိုတာဒါတကယ်လက်တွေလှဲ့တာလေးကနည်းသေးလို့ဘောလို့နော်တကယ်လို့လက်တွေလှဲ့တာအတော်များသွားပြီဆိုသူပြန်ထွက်လို့မရတော့ဘူးအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဟာဒီလိုလေတာဘယ်လိုလုပ်ထွက်ပါတော့ဟာနဲ့အဲဖះနေပြီးတော့လေတာလည်းမသိဘူးလို့တကယ်တော့ထွက်เสียဆိုတော့သိဖို့အတွက်ဝေးရောဆိုပြီးတော့အဲ့ဒါနေရနေမှာသူလေတာကိုသိသွားတယ်လေတာကိုသိသွားတဲ့ခါကျဟာဒါထွက်เสียရှားပဲဆိုပြီးတော့အဲ့လိုထွက်เสียရှားတဲ့ခါကျတော့သူအရိယမက်ဆိုပြီးတော့ဟောတော့လားဖះရဲ့တရားကဒါပဲဗျာတော့ကဲဖះရဲ့တရားကဝတ်တရားတွေလေတာလည်းသိတယ်ဝတ္တရားတွေကျွတ်အောင်လုပ်တာလဲသိတယ်ဒီနှစ်ခုတည်းကတော့ဝတ္တရားတွေလဲတာကိုသိတယ်ဝတ္တရားတွေလဲတာသိတယ်ဆိုတာကိုယ်လုပ်တယ်ကဒီဘက်ကိုကျွံသွားပြီဆိုရင်အဲ့ဒါကိုလဲတော့တာပဲပေါ့နော်ဒါလည်းဘယ်သူမှမကျွံအောင်လဲမနေထိုင်ကြပါဘူးဗျကျွံတာပါပဲကျွံပြီလို့ဆိုလို့ရှိရင်လည်းပဲသူကလဲနေတော့တာဆိုတော့ तू အဲ့ထဲထဲမှာနေနေအပားထဲမှာကိုအဲခြာခြာလဲနေရောအဲ့ဒါကိုပဲတန်တရားလို့ဆိုတာကို तू သိသွားတာပေါ့နော်အရင်တော့အတိရတန်တရားကအဲ့ဒါလို့မဟုတ်ဘူး။ရင်တော့အတိရတန်တရားတော့မွေးကကဘွားကကောင်းတာမကောင်းတာလို့လို့ဒီဘွားကြပါအကောင်းဆုံးတစ်မျိုးမျိုးဖြစ်တာ။ဟောဒီဘွားကအကောင်းဆုံးတစ်မျိုးမျိုးဖြစ်နေရင်ကနေသေပြီလို့ဆိုရင်တော့တခါနောက်ဘွားကြရင်လည်းဒီဘွားကလုပ်တဲ့ဟာတွေကဖြစ်ပြန်ရတော့ဆိုတော့အ
အဲ့လိုမျိုးလို့ဟိုဘွားဒီဘွားရောက်ဒီဘွားဟိုဘွားရောက်နေလဲနေတာကိုတန်တရားလဲတယ်လို့ရှင်းခါတိခဲ့ကြလားအဲ့လိုဘဝနဲ့ကျွတ်ကိုယ်တည်းပါတယ်ပဲဒီစိတ်တက်ကြောက်ဒါလို့လို့မလို့ဒီလိုပဲတတ္တိရဖြစ်နေအဲ့တတ္တိဖြစ်လို့မလို့ဒီစိတ်တက်ကြောက်ရာလို့ကဲအဲ့လိုမျိုးလို့ခြားခြားလဲနေပြီလို့ဆိုရင်တော့သူ့ကိုယ်မထွက်တတ်ဘူးအဲ့သူ့ကိုယ်မထွက်တတ်တဲ့အခါကျတော့ဒါတိတကယ်တိနေတဲ့သူ့ကိုတွဲခေါ်မှအဲ့ဒီသူကနေပြီးတော့အဲ့ဒီသူတွဲခေါ်မှဒီသူကအဲ့ဒီလေပတ်မှုအကျွတ်ပါပေါ့ရတော့ဟောအဲ့လိုမျိုးလို့ဆိုတော့ဟောဒါဟာဒီလိုဖြစ်နေတာပဲလို့သူသိတော့ဒါဘုရားတရားဘုရားတရားဟာလူတွေကိုမလိမ်ကြနဲ့လို့မပြောဘူးဟောဆိုမလိမ်ကြနဲ့လို့ပြောတာလူချင်းလူကပြောပြီးသားလူတွေကိုမတတ်ကြနဲ့လို့မပြောဘူးမတတ်ကြနဲ့လို့ပြောတာလူချင်းလူကပြောတာအဲလူတွေပြည်စည်းလည်းမခိုးကြနဲ့လူတွေပေါ်မှာမဆိုးကြနဲ့လို့ထွာလည်းပဲဘုရားမပြောဘူးလူချင်းလူကနေပြီးတော့လူတွေပေါ်မှာဆိုးတာဆိုရင်တော့ပြည်ပေးပါခိုးတာဆိုရင်လည်းပြည်ပေးပါတတ်တာဖြတ်တာဆိုရင်လည်းပြည်ပေးပါအဲလိုမျိုးလို့လူလောကကနေသတ်ပတ်ထားတဲ့ဘုရားရပြောလို့ဆိုရင်တော့ဒါတွေကတရားတွေပါဗျအဲ့ဒီတရားကိုဘယ်သူမှမလိုက်နာနိုင်တဲ့ခါကျလိုက်နာနိုင်ဖို့တရားကိုသူရှာတဲ့ခါကျတော့သူလဲပတ်တာကိုသူသိသွားတာလေပတ်တာတိသွားတော့လေပတ်တာကိုဘယ်လိုပြန်ဖြီမယ်လို့ဆိုတာကိုသူပြောတာပေါ့နော်ပြန်ဖြီဖို့ပြောတဲ့တရားဟာဘုရားတရားပဲအဲခေါင်းကြီးတွေဟောကြတယ်ဟုတ်နော်အဲလိုတခြားဘာသာတွေလည်းပြောကြတယ်ပြောပါဦးအဲ့ဒီလိုဖြစ်နော်သူတို့အဖြစ်ပြောမစင်တော့သူတို့ထင်တယ်လို့လောက်တာငါဘုရားနေပြီးတော့မင်းတို့ကိုကြိုက်တယ်လို့လုပ်နေတယ်ငရဲဦးတဲ့နှစ်ပြလို့လည်းရတယ်ကောင်းငင်မသွားလို့လည်းရတယ်တဲ့ဆိုသူကြိုက်တယ်လို့လုပ်မယ်လို့ပြောတာမဟုတ်လားအဲဟိန္ဒူဘာသာလည်းအဲ့ဒီပဲတခါလဲတော့ဘဝပါမင်းတို့ကမင်းတို့ဖြစ်ပါပါဗျာငါပြင်ပါကြီးစီကိုနောက်ဆုံးပိတ်ကျွတ်သွားတဲ့အခါကျမှမင်းတို့ငါပြင်ပါကြီးစီကိုပြန်ဝင်ပါမင်းတို့ရဲ့အတ္တလို့ဆိုတဲ့အတ္တမကိုသူတို့ကတော့အတ္တမလို့ခေါ်တာပေါ့နော်အဲ့ဒီအတ္တမကတကယ်ကြတော့အညံ့စားအတ္တမကနေပြီးတော့တခါတည်းတကယ်ကိုအမျက်စားအတ္တမဖြစ်လာအောင်အမျက်စားအတ္တမကနေပြီးတော့တကယ်အဆုံးသောအတ္တမဖြစ်လာအောင်အဲ့လိုလုံနိုင်သွားပြီဆိုတော့ငါအတ္တမနဲ့တူပြီဆိုတော့ငါကိုယ်တည်းကိုပြောင်းဝင်တာနဲ့ဟိုးဟိန္ဒူကလည်းအဲ့လိုပြောတာပေါ့လားဘာမှလည်းဟုတ်တာလည်းမဟုတ်ပဲねသူတို့ထင်တဲ့ဟာတွေကိုသူတို့ပြောကြတာပေါ့နော်အဲ့လိုပြောကြတာကလည်းတကဘာလုံးထွန်ကားနေတာဟိန္ဒူဘာသာဝင်ဆိုရင်လည်းပဲအဲတာပေါင်း9000လောက်ရှိတယ်လို့တာပေါင်းအဲ1000လောက်ရှိတယ်လို့ပြောတာပဲဗျာနော်အဲ့ခရိယာတို့ဝုစလင်တို့ကလည်းပဲသား2000ဒီပါရှိတယ်လို့ပြောတာဗျာနော်ကဲအဲ့လိုဆိုတော့လည်းနည်းတော့တော့မဟုတ်ဘူးလို့ပြောကြပါဆိုတော့အဲ့လိုဆိုတော့မသိဘဲနဲ့နေတဲ့လူတွေကအကုန်လုံးလိုလိုပဲလို့ပြောကြဆိုကျွတ်ဘုရားကတော့သိခဲ့တယ်သိခဲ့ပြီပဲလို့လည်းသူပရိနိဗ္ဗာန်စံပြီးတော့တစ်တရာလောက်ကြာတဲ့ခါကျပျောက်သွားခံရတယ်ဒါပေမဲ့သူဟောချက်တွေကိုတော့ဘုန်းကြီးတွေကဆောက်ထားလို့လို့ဟောချက်တွေကကြံတဲ့ခါကျရှေးကတော့အဲ့ဒီဟောချက်ကလည်းပဲစာမမရှိတာဆိုတဲ့ခါကျတော့ပဲတိမှာအဲသူများရွတ်ပြပါပဲတိမှာဆိုခုကတော့အဲ့ဒီစာတွေပေါ်နေတော့ဟောအဲ့ဒီစာတွေကလည်းပေါ်နေတာပေါ်နေတာတိတ်မပေါ်ဘူးအခုခေတ်ကတော့ဖုန်းလေးတစ်လုံးရှိရင်တော့ဗျဒီပိဋကတ်တွေအကုန်လုံးဒီဖုန်းထဲမှာရှာခွေလို့ရတယ်အောင်ဆိုတဲ့ခါကျတော့ဟောကျွတ်တို့ခေတ်ရောက်လာရောက်လာတဲ့ခါကျတော့ကျွတ်တို့ကနေတော့ဒါနဲ့တွက်ချက်လိုက်ဒေချာကိုဝေခွာလိုက်တဲ့ခါကျဟောဘဒုဖျားအဖြစ်လူတွေတတ်တာကိုမတတ်နဲ့လို့သူပြောတာမဟုတ်ဘူးလူတွေခိုးတာကိုမခိုးနဲ့လို့ပြောတာမဟုတ်ဘူးလူတွေလိမ့်တာကိုမလိမ့်နဲ့လို့ပြောတာမဟုတ်ဘူးတကယ်တော့ဘာကြောင့်တတ်ရတယ်ဘာကြောင့်ခိုးရတယ်ဘာကြောင့်လိမ့်ရတယ်လို့ဆိုတဲ့အကြောင်းကိုတော့ဖော်ပြီးတယ်လားဟောအဲ့ဒီအကြောင်းကိုဒါကမလုပ်ပြကြဖို့ရအတွက်လူတွေကဟောပြောတာပဲလို့အဲတကယ်တိုင်းဆိုရင်ကတော့အဲ့ဒါပါလဲလို့ဆိုဝတ်သုံးပါပဲပေါ့ဗျာနော်ကာမဝတ်ကံတွေကိုတော့အဲ့ဒီကံတွေဖြစ်စေတဲ့အရာကတော့ကိလေသာမရှိဘဲနဲ့ကံအမဖြစ်ဘူးဗျာကိလေသာဝုတ်ကိလေသာတွေဆိုတာလည်းပဲဝိပဿနာမရှိလို့ရှိရင်ဖြစ်ဘူးကိလေသာမထဘူးဟောအဲ့လိုဆိုတော့ဟိုကဝိပါကဝုတ်အဲဝိပါကဝုတ်ဆိုတာလည်းပဲကံမမလုပ်လို့ရှိရင်ဝိပါကမဖြစ်ဘူးဟောဒါလို့ဖြစ်တော့ဒါဝုတ်တွေငြိမ့်ဖို့တာပေါ့နော်ဒီဝုတ်သုံးပါးငြိမ့်ဖို့အတွက်ကျွတ်တို့ဘုရားဟောခဲ့တာဗျာနော်အဲကံဆိုတာဘာတုံးလို့ပြောရင်ကံဆိုတာကိုကံလို့တော့ဗုဒ္ဓဘာသာဝင်တိုင်းသိတယ်။သိပေမဲ့အဲ့ကံအရာမကောက်တော့ဘူး။ဟုတ်တယ်ဗျာ။တကယ်တော့ကံဆိုတာအမှုပါပဲဗျာ။အဲ့ဒီအမှုဆိုတာဘာတုံးလို့ဆိုတာကြတော့ပြောမစင်တော့သူမခံနိုင်တဲ့ဟာကိုလှုပ်ရင်ဒါအမှုလွဲခံတာပါပဲမဟုတ်လား။ဟုတ်တယ်ဗျာ
ဘုံခန္ဓာနာကိုသူအလုပ်ရင်လည်းပဲသူ့ကိုအမှုဆွဲရမှာပဲဟုတ်လားအမှုဆွဲပြီလို့ဆိုရင်တော့အခွဲစည်းရဲ့တာဝန်ရှိတဲ့ဒီတရားရေးဌာနကနေပြီးတကလားအဲ့ဒီအမှုဖြစ်တဲ့သူကိုစစ်ဆေးပြီးတကလားတကယ်အမှုလုံကျူးတယ်ဆိုရင်သူ့အရေးယူမှာပဲအရေးယူပြီးသူ့အပြစ်ပေးမှာပဲဟုတ်လားအဲ့တော့အပြစ်ဖြစ်တယ်အပြစ်ဖြစ်တယ်ဆိုတာအဲ့လိုအပြစ်ပေးခံရတာမျိုးပေါ့ဗျာနော်အဲ့လိုပဲအမှုစီရင်တယ်အမှုစီရင်တယ်ဆိုတာဒီအမှုသူလွန်သလားမလွန်ဘူးလားပဲစစ်ဆေးတာပဲမဟုတ်လားအဲ့တော့တကယ်ပဲသူမလွန်ဘူးဆိုရင်တော့လဲချွတ်လိုက်တာပါပဲအဲသူများစစ်ဆေးစစ်ဆွဲခြင်းလို့လားစစ်ဆွဲတာအဲသူစစ်ဆွဲတာဖြစ်တကယ်မဖြစ်ဘူးလို့ဆိုရင်ဟောသူ့ကိုလွတ်ပေးလိုက်တာပဲမဟုတ်လားဗျာအဲ့လိုဆိုတဲ့အခါကျတော့အဲအမှုဆိုတာရဲ့အပြစ်ဆိုတာရဲ့ဟုတ်တော့အပြစ်ဆိုတာရဲ့သုံးခုပေါ့နော်အမှုဆိုတာရဲ့အပြစ်ဆိုတာရဲ့အပြစ်ဆိုတာရဲ့ဆိုဟောအပြစ်လုံးလို့ခြင်းကတော့အပြစ်ဖြစ်တာဟုတ်တော့အဲအဲ့ဒီအမှုဆိုတာဘာလို့လို့ဆိုရင်တော့သူမခံနိုင်တဲ့ဟာကိုလုံးလို့ကိုမခံနိုင်တဲ့ဟာသူလုံးရဲ့အဲသူဆွဆွဲခံရမယ်အမှုပဲဆွဆွဲလို့ပို့လို့တကယ်ပဲအဲ့ဒီအမှုကဖြစ်တယ်ဆိုတာအပြစ်ရှိတယ်ဆိုတာတွေ့ရဟောသူအပြစ်ပဲသူတော့ဖြစ်ရင်လူလောကအပြစ်ပဲကိုသွားနေထောင်ထဲမှာသွားနေထောင်ထဲကကြွေးတာပဲစားနေထောင်ထဲကထားတယ်လို့ပဲမင်းနေထောင်ထဲလောက်ချင်ရှိတာမင်းလောက်တာနေတော့လို့ဆိုမျိုးလို့သူရဲ့မိဘအဝန်ဝိုင်းဒီနဲ့သူနဲ့မဆက်စားရတော့ဟောအဲ့လိုကိုလူအတိုင်းဝိုင်းနဲ့ဝေးရမှာဝေးရမှာသူထားပလိုက်တာအဲ့ဒါကိုအဲတာဝေကတွေရပြီတခါလာဘယ်သူလောက်ကြတယ်လို့ဆိုလဲဘယ်သူမှပြန်ပြီးတော့ကောင်းတော့မလာပါဘူးပြန်တော့ကဲအဲ့လိုဆိုတဲ့အခါကျတော့တကယ်တော့တိရပါကဘာတိရမလဲလို့ဆိုရင်တော့အဲကျုပ်တို့ဩငါတို့ဟာလူသားဟာလို့နံပါတ်1တစ်ချက်တိရလူသားဆိုတာတကယ်တိုင်းတော့လူအမေရမွေးလို့လူသားမဟုတ်ဘူးလူအဖွဲ့အစည်းဝင်ဖြစ်လို့ငါတို့လူသားတကယ်လို့ तू ကလူပြည့်ဖြစ်နေရင်လူသားမဟုတ်တော့ဟုတ်တော့ तू ကဗိဒိစားနေပြီရက်တွေတောက်နေပြီသူများကိုလိန်စားနေပြီသူများတွေခိုးစားနေပြီဆိုရင်ဒီ तू ကလူပြည့်ဖြစ်နေပြီဆိုရင်ဒီ तू ကလူသားမဟုတ်ဟောလူသားဖြစ်ကမဟုတ်တော့ဘူးလို့ဆိုတဲ့အခါကျလူတွေကလည်းပဲဒီ तू တခိုးဒီ तू ကလူလိန်လို့ဆိုလို့ရှိရင်တိတ်မပေါင်းကျင်ဘူးပေါင်းလို့လည်းပေါင်းရင်တော့じゃကိုပစ္စည်းလည်းကိုခိုးမှာကိုလည်းပဲသူကနေပြီးတော့ပေါင်းရင်လိန်လည်းလိန်ပါအဲအဲ့လိုဆိုတဲ့အခါကျသူ့ကိုဟုတ်ဒီဘက်တည်းမပေါင်းကျင်အောင်လားစားကြတော့ဆရာကိုစားတာကောင်းကောင်းလေးစားနေတယ်သူ့လည်းကောင်းကောင်းတော့ကြွေးကြည့်စေရှိပါတယ်ဒါမှမဟုတ်ကြွေးလိုက်ရင်အာသူတို့စီသွားရင်အကောင်းနေစားရမယ်ဟာသူကမကြမကြလားတဲ့ကိုပစ္စည်းလည်းမခိုးဘူးလို့ပြောနိုင်ဘူးကိုလည်းမလိန်ဘူးလို့ပြောနိုင်ဘူးဆိုတော့အဲ့ဒီသူ့လည်းပဲလက်ချောင်ကျရတော့အဲ့လိုဆိုတော့ပြောမစင်တော့ကိုယ့်ရဲ့လူသားအဖြစ်ကိုလူသားဘယ်လိုဖြစ်ရတာတုံးကိုယ့်အမေကမွေးတာနဲ့ကိုယ်လူသားဖြစ်တာမဟုတ်ဘူးလို့ဆိုတော့ဘယ်ဟာလူသားဘယ်လိုဟာလူသားလဲလို့ဆိုတော့သိအောင်လုပ်ပါပေါ့နော်ဘယ်လိုဟာလူသားလဲလို့ဆိုတဲ့အခါကျလူအဖွဲ့အစည်းကိုသိရလိမ့်မယ်ကိုယ်နဲ့ကိုကလူအဖွဲ့အစည်းဝင်ဖြစ်တဲ့အတွက်ဟောကိုကလူသားဖြစ်တာဟာလူအဖွဲ့အစည်းဝင်ဖြစ်လို့လူအဖွဲ့အစည်းဝင်ဆိုတာလူအဖွဲ့အစည်းရှိလို့ပေါ့ဒီအဖွဲ့အစည်းဆိုတာဟာဘယ်လိုစည်းကမ်းရှိလို့လဲဘယ်လိုစည်းကမ်းနဲ့ဖွဲ့ထားတာလဲလူချင်းဝက်ဟောလူချင်းဝက်နဲ့ဖွဲ့ထားတာဒီအဖွဲ့အစည်းကိုသိရမှာပေါ့ဗျာအဲ့ဒီအဖွဲ့အစည်းသိပြီလို့ဆိုပါနံပါတ်1ကိုဟာအဲလူသားဖြစ်တာဘယ်လိုဖြစ်တာလို့ဆိုတာသိရမယ်တစ်ချက်နောက်တစ်ချက်ကလူအဖွဲ့အစည်းရှိတယ်ဆိုတာသိရမယ်အဲလူအဖွဲ့အစည်းရဲ့စီးမြင့်ဆိုတာလည်းသိရမယ်တို့တို့ခုဗမာပြည်ဆိုရင်ဒါတော့ဗမာလူအဖွဲ့အစည်းပဲဖြစ်တယ်เนาะတရုတ်ပြည်ရောက်ရင်တရုတ်လူအဖွဲ့အစည်းပဲကလားပြည်ရောက်ရင်ကလားလူအဖွဲ့အစည်းပဲဒါသူတို့ဟာသူတို့ဖွဲ့တာတကယ်တော့တရုတ်ပြည်အဖြစ်ဖြစ်ကလားပြည်အဖြစ်ဖြစ်ဗမာပြည်အဖြစ်ဖြစ်အဲဘယ်ကလူတွေပဲဖြစ်ဖြစ်လူအဖွဲ့အစည်းဝင်ဖြစ်ရတယ်လူအဖွဲ့အစည်းဝင်ပဲဖြစ်လို့ရှိရင်ဘယ်နေရာကဖြစ်သူ့အရေးယူနိုင်တယ်ဟုတ်เนาะဗမာပြည်လာတဲ့အာဖရိကကလူတယောက်အဲသူအပြစ်ကျူးလွန်ထားတယ်ဆိုရင်ဗမာပြည်ကနေပြီးတော့ဗမာပြည်သားမဟုတ်ပေမဲ့အရေးယူရတယ်ဗျာကဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါလူအဖွဲ့အစည်းကိုသိရမယ်ကိုဟာလူအဖွဲ့အစည်းဝင်ဖြစ်တယ်လို့သိရမယ်အဲ့လူအဖွဲ့အစည်းမှာအဖို့လူအဖွဲ့အစည်းဖြစ်ဖို့ရန်စီမင်းရှိတယ်လို့ဆိုတာသိရမယ်အဲ့အချက်၃ချက်ကိုကျုပ်တို့သိရမယ်ဗျာနော်အဲ့ဒါကတော့ဘယ်သူမှကိုမစူးစမ်းကြမလေ့လာကြမသိရှိကြတာပဲဗျာနော်အဲ့တကယ်တော့ကျုပ်တို့လူအဖွဲ့အစည်းဆိုတာဟာအဲလူအဖွဲ့အစည်းရဲ့စီမင်းနဲ့ညီအောင်နေတဲ့သူကလူအဖွဲ့အစည်းလူအဖွဲ့အစည်းရဲ့စီမင်းကဘာတော့
အတို့ချုပ်ကလေးပြောလိုက်ရင်တော့သူမခံနိုင်တဲ့ဟာကိုလှုပ်တာဟာပြောတာဟာပြုတ်နေတာဟာဒါကျွလွတ်တာပါပဲဗျာတော့တည်မြဲပါပဲလေသူများမခံကျင်တဲ့အပြောမျိုးမပြောရဘူးသူများမခံကျင်တဲ့အပြုတ်မျိုးမပြောမပြုတ်ဘူးရဘူးသူများမခံကျင်တဲ့မျက်နှာအနေထားကိုလည်းပါအချိုးမျိုးမချိုးရဘူးဟောဒါတကယ်တော့အဲ့လိုမျိုးလိုမျက်နှာချိုးပုံနေလဲအမျိုးမျိုးတော့ရှိမှာပေါ့စကားပြောပုံနေလဲအမျိုးမျိုးတော့ရှိမှာပေါ့နော်ဘယ်လိုမျိုးမပြောရဘူးဘယ်လိုမျိုးမပြောရဘူးမပြောနဲ့ဟိုတစ်ဖက်သူမခံနိုင်တဲ့ဟာမပြောနဲ့အဲဒီလိုပဲပြောရမှာပေါ့နော်ကိုတယောက်တည်းနေတာပါမဟုတ်ဘဲသူတို့နဲ့နေရတာသူတို့နဲ့နေရတာဆိုတော့ဟောကိုကလည်းပဲတကယ်ဆောင်စည်းရမှာပေါ့နော်အဲ့လိုမဆောင်စည်းပဲနဲ့ကိုကနေပြီးတကလားကိုပြောချင်တာပြောတယ်ကိုလုပ်ချင်တာလုပ်တယ်ကိုနေခြင်းလိုနေတယ်ဆိုတော့ဖွဲ့စည်းတဲ့တော့ပฏิပက္ခဖြစ်မှာပဲမဟုတ်လားအဲ့လိုမျိုးလိုဖြစ်တဲ့အတွက်ပြုတို့တကယ်အရေးကြကြလေးသိရပါကကိုကိုဟာဘာလဲလို့ဆိုတော့သိဖို့လိုတာပေါ့နော်ငါဘာလဲလို့ဆိုတာမသိကြဘူးလူရလည်းပဲနော်ငါဘာလဲလို့မသိဘူးငါတကယ်ကြတော့လူဖွဲ့စည်းဝင်ပဲပေါ့လူဖွဲ့စည်းဝင်ဆိုမလီငါပြန်လူဖွဲ့စည်းတော့မသိပါဘူးတဲ့ဟောပြောမယ်ဆိုရင်လည်းလူဖွဲ့စည်းဆိုတာရှိလို့လားရှိတယ်အဲလူဖွဲ့စည်းဆိုတာဘာလဲလို့ဆိုလို့ရှင်ကလူဖွဲ့စည်းစီးပင်းကိုလိုက်နာတဲ့သူဟာလူဖွဲ့စည်းတွေပဲလူဖွဲ့စည်းပဲပေါ့လူဆိုရင်အဲ့ဒီစီးပင်းကိုကိုကနေပြီးတော့ကျူးလွန်ရင်ကိုလူဖွဲ့စည်းအပြစ်ပဲရောက်တာပဲလူပြက်ဖြစ်တာပဲပေါ့ဗျာလူပြက်ဖြစ်တယ်ဆိုတာလူဖွဲ့စည်းရဲ့အပြစ်ပဲရောက်တာပဲလို့ဘယ်လိုပြောရမှာပေါ့နော်အဲ့လိုဆိုတော့ဒီအချက်၃ချက်ကိုဘာကြောင့်ဒါတို့သိရတာလဲဟောဒီတရားသိဖို့ရန်အတွက်ဟာတကယ်ဒီတရားကိုကြင့်မော်ရအတွက်ဟာဒါသိရမှာပဲလို့ကဲအဲ့လိုမျိုးလေးဒါပြောရမှာပေါ့နော်အဲ့တော့တခါရဲ့ဇနီးရောတခါရဲ့သမီးတွေရောအဲဒီအချက်ကလေး၃ချက်ဖြင့်တို့ရခဲ့ရတယ်လို့ဟိုဘာဘာဟိုဘပွားပြားခြင်းဘပွားပြားရသေးခြင်းလည်းနေပါစေငါတို့ပြန်ကြားဘူးထားတယ်တို့ဟာလူဖွဲ့စည်းဝင်တဲ့လူဖွဲ့စည်းဝင်ကသူ့ဘာသာသူလူဖွဲ့စည်းဝင်ဖြစ်တာမဟုတ်ဘူးလိုက်တာပါဖြစ်တာ။ဘာလိုက်တာမှာတော့လို့ဆိုရင်တော့လူခွဲစည်းရဲ့စီမင်းကိုလိုက်တာရပါ။လူခွဲစည်းရဲ့စီမင်းဆိုတာဘာတွေတော့တို့အဲ့ဒါတွေကြက်လည်းမထားဘူးအောင်ပတ်လည်းမထားဘူးအောင်ထားမထားဘူးရဲ့နေ။တကယ်တော့လည်းပဲသူမခံနိုင်တဲ့ဟာတော့ဖြစ်လူခွဲစည်းရဲ့ကြက်တော့ပဲပါရွေးတဲ့အချက်ဒီပဲဗျာနော်။ပြောတာဘာလဲပဲပါရွေးခြင်းပါရွေးမယ်ပြူတာဘာလဲပါရွေးခြင်းပါရွေးမယ်နေတာထိုင်တာလည်းမာရွင့်ကျင်မာရွင့်မယ်ကိုစိတ်မထင်မထင်သလိုလည်းပဲတပတ်သူတွေနဲ့လည်းပဲမာရွင့်ကြတာပဲမဟုတ်လားမမာရွင့်ဘူးတဲ့လူလို့ဆိုတာဘယ်သူမှမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကလေးကနေပြီးတော့ကြီးလာကြတဲ့လူတွေကြီးတယ်ပဲလူမပေတော့တော့မလီသူပြောချင်တာသူပြောပါပေါ့သူလှုပ်ချင်တာသူလှုပ်ပါပေါ့လူပါအုံနောက်နှစ်ချမ်းပေါ့ဗျာအုံနောက်အကြီးကြီးနှစ်ချမ်းရှိတယ်တဲ့ဘယ်ဘက်ချမ်းရညာဘက်ချမ်းရလဲဘယ်ဘက်ချမ်းအုံနောက်ကတဲ့အကြောင်းကျိုးကိုတည်တာတဲ့ညာဘက်ချအုံနောက်ကတဲ့သူဖြစ်ချင်တာနဲ့မဖြစ်ချင်တာကိုတည်တာတဲ့အဲသူမဖြစ်ချင်တာတွေဖြစ်ချင်တာတွေအကြောင်းကျိုးနဲ့မညီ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 သူကတည်းမဖြစ်ချင်တဲ့ဟာမဖြစ်ချင်ဘူးဖြစ်ချင်တာဖြစ်ချင်တယ်ဒါကလေးက၃နှစ်အထိအဲ့ဒီအုံနောက်ဟာမဖွင့်ရှိုးသေးဘူးတဲ့ဘယ်ဘက်ချအုံနောက်က၃နှစ်အထိဘယ်ဘက်ချအုံနောက်ကမဖွင့်ရှိုးသေးတော့ဒါမလုံးတင်ဘူးလို့သူမတည်ဘူးဒါလုံးတင်တယ်လို့လည်းညာဘက်ချအုံနောက်ကတည်တာမျိုးကိုသူမတည်ဘူးအဲ့လိုမတည်တဲ့အတွက်သူဖြစ်ချင်တာဆိုရင်တော့မရဘူးဆိုရင်သူစိတ်တူပါပဲစိတ်တူပဲဆိုရင်သူလည်းပဲမာရွတ်တာတွေပြောပါပြုပါနေပါပဲဟုတ်ကဲ့နော်အဲအဲ့လိုဆိုတဲ့အခါကျတော့သူပါပါပေါ့လို့ပြောကြသူပေါ့နော်လူဟာငယ်ရကြီးလာတာဖြစ်တဲ့အတွက်အဲ့ဒီပါတာကနေပြီးတော့ဒီအပားကံကနေပြီးတော့သူဝိဘက်ကလိုက်ပါမလားဒီဝိဘက်လိုက်လို့ရှင်လည်းဒါမျိုးထပ်ပြီးတော့အာယုတွေ့ပြီးဆိုရင်လည်းကိလေသာပေါက်ပါမလားအဲ့ဒီကိလေသာပေါက်ပြီးဆိုရင်ပါတာလေပြန်ပြီးလှုပ်တော့ပါပဲပေါ့နော်အဲ့တော့ငယ်ရကြီးတဲ့လူပန်းသမ ्या တိုင်းဟာတကယ်ကိုအဆူဆုံးပါဖြစ်တဲ့ခုနကတော့အနေထားမျိုးပေါ့ဗျာဒီကံ၃ခုလေပတ်ပုံဥပ္ပလေပုံအကြောင်းတွေကိုသိရပါပဲပေါ့နော်အဲ့ဒါဟာကျုပ်တို့ဖျားဟောတဲ့တရားပဲဗျာဒီဟောတဲ့တရားကိုဘယ်သူမှမပြောတတ်ကြဘယ်သူမှမမြင်တတ်ကြဘယ်သူမှသဘောမပေါက်တတ်ကြဘူးဗျာတော့အဲ့လိုသဘောမပေါက်တတ်ကြတဲ့အခါကျအမားတစ်ခုကိုကြုံနေပြီဆိုရင်ဒီမှာဖြစ်ရှင်းလို့မရဘူးကျုပ်တို့ဘာပြေပါပြည်တော်စုနဲ့ကျုပ်တို့ဘာမှစစ်သားတွေနဲ့တိုက်နေကြတာဒါဆိုရင်တော့ဘယ်လိုလုပ်လို့တော့ကောင်းပါမလဲလို့ပြောရမှာပေါ့ဗျာသူများတွေ
တခါရအားထုတ်ပြီးတော့ဆောက်ထားတဲ့အိမ်တွေမိနစ်ရှို့တယ်လို့သူများတက်တွေတပ်ပြစ်နေတယ်လို့ဆိုရတယ်။ဖေတိုင်းပြည်ရဲ့အဲစစ်တပ်ကြီးကဒီလိုမျိုးလို့တပ်ပြစ်နေတယ်လို့မိရှို့ပြစ်နေတယ်လို့ဆိုရတယ်။မိရှို့ခံရတဲ့လူတို့အသေးခံရတဲ့လူတို့ဘက်ကကြည့်လိုက်လို့ချင်းတော်တော်ကိုဆုံးရှုံးတဲ့အရာတွေဆိုရကြတော်တော်ကိုမလုတဲ့တဲ့အရာတွေပဲတစ်ဆက်မှမလုတဲ့မှမသိဘူးဗျာ။ကောအဲအဲ့လိုဖြစ်ပြီဆိုတဲ့အခါကျတော့တကယ်ကိုဖျားတရားဟာတော့ဖြစ်ဘလောက်လေးတဲ့တည်းလို့ပြရမှာပေါ့နော်။အေးအဲ့လိုမျိုးလို့သိဖို့ရန်အတွက်ဒါနည်းနည်းကြုံတော့ပေါ့ဗျာ။အခုလိုမျိုးလို့အခွင့်အသင့်ကြုံတော့ပါဒါသမီးကြီးလည်းပဲအဲ့လိုပြောလိုက်တယ်လို့ပတ်ပါ။သမီးလက်လည်းပဲဟိုကနေပြီးတော့ဟဲ့တို့ဒါလူလောကဆိုတာရှိတဲ့တဲ့တို့ကလည်းလူလောကအဖွဲ့ဝင်ဖြစ်တဲ့အတွက်တို့ကလူသားတဲ့အဲဒါကြောင့်မလို့လူလောကဆိုတဲ့အဖွဲ့စီးပါလည်းပဲအစီမင်းရှိတဲ့တဲ့ဩလူသားဖြစ်တဲ့ငါတို့ကလည်းအဲ့ဒီစီမင်းမလိုက်လို့မဖြစ်ဘူးတဲ့လို့တမီးအငယ်လည်းပဲဟုတ်တော့ဒါလေးဖြင့်ဒါဝင်ပါလို့ဒီလိုပြောရမှာပါနော်ဒါလေးဖြင့်ကြားဘူးတဲ့ရှိသွားရဲ့လို့ဆိုပြောဒါမကြားဘူးတဲ့စကားတစ်ခုပဲတော့ဘယ်သူဒီကမှမကြားဘူးတဲ့စကားတစ်ခုကိုအဲဒါတခါကြီးတို့မိသားစုလေးကြားဘူးတော့အကျုပ်ကပြောလိုက်တိုင်းတဲ့အတွက်ကျုပ်လည်းဝါသားရပါတယ်တခါကြီးတို့မိသားစုလည်းပဲဝါသားတိုင်ကြမယ်လို့ထင်ပါတယ်နော်ဟုတ်လို့ဆိုမကြားဘူးတဲ့စကားတစ်ခုကြားရတဲ့ဆိုတော့ကွာတို့ပါတော့တကယ်ကိုပဲထူထမ်းတဲ့အရာတစ်ခုကိုတို့ရောက်တာပဲလို့ဘယ်လိုအောက်ပြရမှာပေါ့နော်အဲဝါသားတိုင်ကြတယ်ဆိုရင်ဝါသားရဲ့အထိတ်မှဖြစ်တယ်ကဲတာထူသုံးချိန်စီလောက်ခေါ်ပြီးတော့ပဲကျုပ်တို့စကားညီကုန်းချော့ပါဗျာသာဓုသာဓုသာဓုအေးသာဓုသာဒါအဲ့လိုတိုင်းမှန်တယ်ဟုတ်တယ်ကောင်းတယ်လို့ဒါပြောလိုက်တာပဲเนาะတင်ပါတတ်တဲ့သူများအထိသူတို့နားမလဲလေတပည့်တော်နားလဲတယ်ပြားတိုင်းတယ်ခင်ဗျားတော့နားလဲပြီးတော့ခေါင်းခေါင်းတရားကြောင့်သူတို့ကြားပူသွားတယ်အဲ့ဒီခေါင်းစဉ်လေးကိုပြီးတော့ကြုံတိုင်းကြုံတိုင်းသူတို့ကြုံတွေ့ရကြုံတွေ့ရတိုင်းပြီးတော့ဖြည့်ရှင်းပေးလို့ဟာသိကောင်းတာပေါ့ဗျာပြီးတော့အဲ့လိုမျိုးသာသမီးတွေနဲ့လည်းโอ้ตะแกตะแกเจ๋ลูกบาเลยโอเคครับตาเจ๋บอกได้สึกาไม่ရှိတဲ့อณีทาบ่ก้าวหน้าดิสิเนี่ยมาไอ้หลูเนี่ยมาเว้ยครับครับจริงๆลูกครับครับเออผมว่าตาเลยครับผมไม่แจ้งมาดิยูไซบ่เนาะโอเคครับผมก็ไม่รู้ว่าโอ้สาอุบไปบาดิยูรู้ไอ้ดิหว่าบ่ผมกูชูซ่าท่าล่ะดิหลูผู้ดันผู้ดิโอ้ผมก็พี่รอไอ้หลูမျိုးขึ้นขึ้นน่ะผมแล้วโอ้တက်ကကြီးစောင်းပြီးမကြောက်မနဲ့ပေးနေတာအဲဆိုတော့ရောင်းတော့လည်းရောင်းပေါ့ဗျာဟုတ်ပါဗျာဘာလို့ဘုမဘုမဆောင်းမဆောင်းပါကဒီကတော့ကိုးတော်တယ်ဗျာကိုးစံအဲသူကျုပ်တို့ရဲ့ဟုတ်ပါတယ်တွေးမှုပါပဲဟုတ်ပါတယ်ကျုပ်တို့ရဲ့ဒီဘောကျုပ်တို့တောက်လျှောက်တဲ့အခွက်ပေါ့အဲ့ဒီအခွက်မှာတို့ကတွေးရဲ့ကိုးလို့ဟုတ်ပါအဲ့လိုတော့လိုက်လို့ဒီတော့ကဟိုဒီဓမ္မဝိဟာရဖုန်းနံပါတ်တော့ရှိတယ်မနေ့ကတော့ဟိုဆက်လိုက်တဲ့အခါမအားတော့လေပြီးတော့လည်းအားနာတယ်လည်းမဆက်ခဲ့မနေ့ကဒူးကြီးသွားပါမယ်လို့ဟိုဆက်တွေ့လို့ရအောင်အဲ့လိုကျွန်တော်ဖုန်းနံပါတ်ပေးတယ်အဲ့ကိုဖုန်းနံပါတ်ပေးဟုတ်ပါဘူးဟိုတယောက်ဖတ်ပေးပါအောင်ခဏလောက်ဟိုဟာကောင်းမှကျန်ရဲ့ဟုတ်ပြီဟုတ်ကိုဖုန်းနံပါတ်ခဏပါတော့ပြီးမှပပပြန်ပြီး memory လောက်လိုက်ကို33ကို33 65036 65036ကိုစောကျန်တယ်အဲ့ဒါလေးမှတ်ထားမယ်ကိုစောတာအေးဟိုကားပေါ်ရောင်းလိုက်ပွားလိုက်ဟိုကိုပေါင်းမြမတော့အများတော့မောင်စောပဲခေါ်ရတာလေငယ်လေးတွေကဟိုနေညွန်ကဲအေးဟိုကားကနေ20ကျော်ဟိုလေကကျွန်တော်သိနေကြမောင်စောပဲခေါ်ကြတယ်အဲ့ဒါလေးဟိုတတော်တော့တအားသတိရတာစိတ်ထဲမှာတော့တွားမှပဲလို့အဖေပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးရေလေဟိုတကယ်စိတ်ပါတဲ့လူပဲအဖေခေါ်ခြင်းနဲ့တို့တရားတကယ်ချင်းတရားပါတယ်စိတ်ပါရပါတယ်အဲ့မှာတို့ကလည်းတမောင်းနေတယ်ပေါ့ကျွန်တော်ညကုန်မှာတာဂီတာမှာဟောတာဂီတာကျွန်တော်မြောက်ကလာမြောက်ကလာမြောက်လာဆိုကျွန်တော်ရေဝင်းနေနေတယ်အဲအခုအရင်တော့ဘုံဘုံသတင်းသုံးနေအကြောင်းနာမှာပေါ့ဟုတ်တယ်ဟုတ်တယ်ဟိုတော့အခုစာရေးဖတ်တာတော့အခုသိရဲ့ဗျာအဲ့တော့စိတ်ထဲမှာသတိရနေတာအဲတိုက်ဆိုင်နေတာတော့ဘုံဘုံဟိုကလုတ်တယ်အဲ့ဒီနေရလားမသိလားဖြစ်နေရလေဟိုဟိုဒီတရားဟောတာလားမသိဘူးအဲ့မှာတက်လာတာအဲ့မှာအဲ့ဒီရပဲနားလိုက်တယ်ဒီဒီဇောင်းနိုင်လားပြည့်နေဇောင်းဝန်းလားပြည့်လဲလဲအဲ့ရောညွတ်တယ်လုံးလဲပါတယ်ဟုတ်ကဲ့အခုကတော့ဟိုပြီးတော့အချမ်းပြင်းမှတ်မိတာတော့ဖေဖော်ဝါရီလ10ရက်နေ့10ရက်ကဆရာတော်ဒီတပောက်ရီကပူဇော်ဝဲပေါ့ပူဇော်ဝဲအဲ့ဒီကတော့ပြည့်စုံနေတယ်ခြိုက်တယ်ဟ
ตัวโลเลยที่มันที่เบี้ยน้ำมาหัวชีเลยตัวโลเลยแล้วที่ผมบอกอะไรต่อผมเดี๋ยวเขาไม่เดี๋ยวไม่ติดกันไม่ติดกันแล้วก็ไม่ดีเลยบ้านบ้านนี่เอาแบบเดียวกับมันจะเป็นมาสู้ดีข้ามช่องไปดูที่ดูดีเจ้าว่าแล้วเจ้าก็ที่ตัวเราป่วยบ้าอยู่หรอไม่ติดมาเอาไอ้จังตัวเกี้ยเขาจะมาเลยไอ้ไม่รู้เนี่ยเขาไม่ว่าเลยก็ให้เหมือนกันไอ้